จีนแล่นက <ip> <fu> ြိမောင်နော်အပြူကလေးလိုပဲဖះသခင်ကသူ့ကိုဘယ်တော့ကောင်းကြီးပေးတယ်လဲအေးဖះကိုချီးမွမ်းဖះကိုချစ်တယ်ဆိုရင်ကိုယ့်ရဲ့တားအီတောင်မှပြောင်းလဲတတ်တယ်နော်အာမင်ဆကပုံရှိတယ်လေစိတ်ပြောဟမ်အဲစိတ်စိတ်ပြောကွနို့အေးစိတ်လဲပြူတယ်လေကိုလဲနို့တာပေါ့သူအပူတည်တယ် เนาะไอ้สึกาเจนเราไม่ต้องน่ะจ๋าพี่สรว่าประธานตู่โกงကြီးไปเลยอเมริกาแล้วประถมอู้ซုံးเฉ่งตู่ยောက်ลาได้เฉ่งဖြစ်တယ်ကျွန်တော်သူတို့ကိုတွေ့တော့အယံဝန်တာတယ်เนาะသူတို့เนี่ยကျွန်တော်အတူတူအမှုတော်မဆောင်ခဲ့ရဒီနိပေါင်း20ရှိပြီဒီအချိန်မှာသူကဒီမှာယောက်ลาတယ်သစ္စာရှိရှိနဲ့အခက်ခဲပေါင်းမြောက်များဆိုတာจော်လွားပြီးတော့ဟုတ်ပါတယ်เนาะเอไตปวยปေါင်းများဆိုတာဖြတ်ပြီးတော့ယောက်ลาခဲ့တာဖြစ်တယ်ဆိုอตีษေလัวရင်ตู่ပြောပါเลยมั้ย तू အမျိုးသားကမေဒီတော့နည်းသူရဲ့ခါစနေဖြစ်တယ်ဟုတ်တယ်နော်။တူတူတော့မှာတူတော့တာဗောခါစတော့မဟုတ်တူတော့တာဗောနော်။သူရဲ့မျိုးသားကဂျက်ဆူရအမှန်ဆုံးကျွန်တော်အမျိုးဖြစ်နေတာသူကအမျိုးတော်တွားဒီမှာမျိုးစလိုက်မယ်လေ။ဟုတ်ပြီ။ Thank you ကျန်လေးဖះရှင်ကောင်းချီးပေးပါစေ။ Amen. ယေရှုတင်ပါတယ်။အထူးပဲကြိုးဆိုပြီးနှုတ်ဆက်ပေးသေးရဆရာခိုင်ပြည့်တို့အထူးပဲယေရှုတင်ပါတယ်လို့ဆရာခိုင်ပြည့်ကညီမတို့ရဲ့ခဏလေးကြာတယ်။ဟုတ်။ဖြတ်လိုက်မယ်။ เออจ๊ะเราสยามอาจารย์เลียเตียฮอพี่ได้ขามาตัวอวัตรดีท่านจ๊ะหลวงเหวยกောက်ข่ายออกเนาะเราตะเก้อบาตรุษย์ดิ๊อ่ะสยามอัจฉีดิ๊ผิดตัวสวยวุ่นยินตะมี้ดิ๊ผิดတယ်อะခုสยามอัจฉีดิ๊บ่เนาะจโนโกดายปิ้วปิ้วถองหล่าแก่เดสยามดิ๊ผิดတယ်อะจอดีเฉิงมาปี้ได้อาขามาตานายซงอะหลวงเหวยแท้พี่แล้วตรุ้ตัวมาตา3รอบอวัตรเลศองเอ็งเปลี่ยนเลศอง ตาตองยอกบ่แม่ตุอမျိုးตาอั่วปาเล่ส่องแท้นายบ่อี้จี้เด๋อิงเปลี่ยนเล่ส่องเนาะเอ้หุเต๋เนาะตูก็ต้าเลี่ยวหลุบอกเลยจนต้องไต่น้ามาเลยเราอะดิไปไอ้เหล่าที่จนต้องน้ามาเหรอกองๆซุยนุ้ยมาผิดเลยมั้ยอลุงเหวยแท้จ๋าอย่างอาเมนปี๊ดได้อาคามาอลุงเหวยก้าวขันอย่างแธงกิ้วซื้อเต็มมาเลยโห မခေါက်တည်တိမယ်ပြန်ပြီးမိတ်ဆက်ပေးလို့ဆရာကိုဂျေစုတင်ပါလေ။ကျမရဲ့ဆရာဖြစ်ပါတယ်လို့ညီမတို့ဖူဂွန်စပအဆမ်ဘလီမှာစပြီးတော့ငချွတ်ကလေးတွေအရင်ဒုံလေးတွေပေါ့နော်။တကယ်လွန်ခဲ့တဲ့နှစ်ပေါင်း20ကျော်ပါပြောမယ်ဆိုမနေ့တနေ့ရလို့ပဲပေါ့နော်။ဆရာခိုင်ပြီးလဲမနေ့တနေ့ရလို့ပါပဲ။အခုဒီနုပြိုလမ်းဆန်းဆဲဆရာမမေဒီလဲအဲ့လိုပါပဲ။ဆရာမမေဒီနဲ့လဲအရင်အခင်မရတာဖြစ်ပါတယ်။ညီမတို့ပုံငေပေမိ့ညီမပုံငေပေမိ့တို့နှစ်ယောက်ပုံနုနေပါလေ။ သွားငယ်ပြီမဲဆရာခိုင်ပြီးနေဆရာမမေပုံနုပါတယ်ဆရာမမေလည်းခင်ခဲရတာလည်းအရန်ပျော်စရာကောင်းပါတယ်ကျမတို့တစ်ကြီးပေမဲ့ဆရာမမေကအရန်ပျော်စရာကောင်းတယ်ကြီးစရာဘောစရာတွေဒါကလုတ်တက်တယ်ကျမတို့ညံကုန်မှာအတူတူဟ ோம் ဝေ့စ်တွေသွားပြီးတော့တအိန်နဲ့တအိန်အကူမှာကားပေါ်မှာအမြင့်ဟာတာလုတ်တယ်ကျမတို့ဟာတာမဲ့ကျမတို့အတူတူပျော်ခဲရတဲ့အချိန်တွေမမေ့ပါဘူးလို့ပြီးတော့ဆရာခိုင်ပြီးရတယ်ကျမရဲ့ဝိညာဉ်အားဖခင်လည်းဖြစ်ပါတယ်ဟိုကျမတို့ focus point မှာပါဝင်တဲ့အခါကျတော့ ဖူကော့စ်ပဲအတင်းတော်စတာဆရာမုန်တောင်တယောက်တည်းမဟုတ်ပါဘူးဆရာခိုင်ဘီနဲ့အတူတူစတာပါလို့ဒါကြောင့်ကျွန်မတို့အတင်းတော်ဂျီဒီနေ့အထိဖူကော့စ်ပဲအဆမ်ဘလီရန်ကုန်မြို့အောင်မြင်တယ်ဆိုတော့ဆရာခိုင်ဘီရဲ့တကယ်ပဲစကတ်ပေါဝင်ခဲ့တဲ့အရာတွေအနစ်နာခံခဲ့တဲ့အရာတွေတွဲဖြစ်ပါတယ်အတင်းတော်စကားစအချောင်းပြောတိုင်းဆရာကပြောပါတယ်အတင်းတော်စကားအလူငွေတေးသေးလေးပဲရှိတယ်တရားပဲရှိတယ်ဆရာမုန်တောင်တို့ကမိသားစုဆိုတော့60ယူတယ်တရားအလူငွေတရားရတာ哦ပြီးရင် ไอ้ดงกาอะเต็นต์หลูจีปฐมราชสมสยามันสวนอะคูรบะยากองจี้ไปเดเมมาร์บีมาจีทีเปเมชั่นแอนด์ไดรเวอร์ဖြစ်နေပြီသူတို့ကလည်းအရင်အခက်အခဲကလေးတပုန်ကြီးနဲ့ဆိုတော့သူတို့60ဘေးတယ်ဆီယာไข่ပြရောလူမျိုးဆိုတော့တူ냐အိမ်ตั๋วလဲจ้วยင်ซาไม่จ้วยင်งัดไอ้หลูแน่บ่เนาะเมียนกงမျိုးอ่ะ focus ไว้ assembly สร้างเกราဖြစ်တယ်ด่างจ๊ะๆบ้าจ๊ะๆตะแกပဲอะนี่นาคอโพคาไปเกเรอะตีป่วนနေเจ้า focus <laughs> ไว้ assembly ทีนี้ที่บะยากองจี้ไปดาบาลูก จะมามาบีบาตีได้63มาล่ะไม่รู้โปรเฟตปิゅดาลาเลยเสียไข่พี่โอตะแกโปรเฟตปิゅดเลยขะมย่าดีอะเถนหลอเย4ดอกมายัดเตะดูผิดเด้ลูก4ใบ4แท้มายัดตีรอดูผิดแท้ขะมย่าอาศิดีอะเถนหลอพยาดีส่องนี่เด้ลูกเหยอเกเรอ่ะดีนี้ที่ไม่ไม่บาบูลูกเสียกูอะคูอะคูทูเปญเยซูตินมาเด้เสียเยอะเถนหลอมาหล่ายยกบังวนยะลูกเลยตะอาวันตาบาเด้ลูก ပေးကောပေးလို့လဲကျေးဇူးတင်ပါတယ်အဲကျွန်မတခါတည်းပဲကျွန်မတို့ရန်ကုန်မျိုးကနေကျွန်မတို့အသင်းတော်ကနေပြီးတော့ထုတ်လာတယ်တောင်ခွေလေးလဲဒီလိုယူလာပါတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့နေ့ကဟိုပနံကလည်းပြောတယ်လေပနံလည်းပါတယ်ထင်ねเนาะဒီခွေလေးကျွန်မဒီကနေပဲတခါတည်းကြေပြောင်းအနောက်မှာရှိပါတယ်ဟုတ်ပါတယ်အဲ့ဒါလေးယူဆောင်လာပါတယ်တချို့အသင်းတော်တွေကကျွန်မတို့လူငယ် conference မှာပဲရောင်းနေပြီးတော့ရှင့်အဲဒီ เสียอ <S ess> ํานาญเนาะสีมาเว้ยยาวเนะสรอกติชาอธีนတို့ญาตรุสีมาก็ไม่ยาวมุลาหลุอเหมยาจีท้องสู่จาเลยป้อเนาะไอ้หลุตะเฑ็งจาได้ด้วยเจ้าอุทุเววานตาบาได้ถ้าเจ้าจม้าเยเสียวิญญาณเสียเลยဖြစ်တော့ဒီอธีนတို့แหละแชมป์ทําไว้อยู่ล่ะบาพี่หลุแลสรอกถ้าจว้าเปาะดาไม่ออกเปนเนี่ยမြမပီก็ชี้ม้วนชิงโกกွယ်ชิงขွေแท้มาถ้าอကောင်းสงဖြစ်ပါเลย အကောင်းဆုံး quality ဖြစ်ပါလေဘယ်သူကမှ like မမီရအောင်ဖရားအကောင်းကြီးပြေးပြီးချင်းမြောက်ထားတာဖြစ်တယ်တကယ် live ရိုက်ထားတာဖြစ်ပါတယ်ပြီးလို့ရှိရင်ဒီထဲမှာဆိုရင် DVD ပေါ့နော်တကယ်ချင်းမောကိုကိုွက်ချင်းပွဲမှာ live ပဲအတန်သွင်းတကယ်ပဲရိုက်ထားတာဖြစ်တယ်ကျွန်မတို့ဖရားရှင်ကိုချင်းမောကိုကိုွက်နေတဲ့မြန်မာပုံသတ်တွေတကယ်ပဲချင်းမောကိုကိုွက်ချင်းအရတာကိုတကယ်ကို live ပေါ့နော်ခံစားနိုင်ဖို့ရန်အတွက်ခြေလန်းအသိတင်နေလှမ်းထားပါလှမ်းထားတာပါငွေကြုံတိ ဒါတောင်အများကြီးရှိပြီမဲ့အကျိုးအမြတ်ရဖို့အဓိကယူရတာမဟုတ်ပဲနဲ့လူတိုင်းရဲ့အသက်သာထဲမှာဖရဲတခင်ဟာချီးမွမ်းထိုက်တော့အမြင့်ဆုံးသောဖရဲဆိုတာရောက်ရှိသွားနိုင်ဖို့ရန်ရွယ်ထားပါလေဒီထဲမှာရုပ်ရောအံရောပါရခွေးရယ်ပြီးရင်အားလုံးကကားမောင်းကြရဲဆိုတော့เนาะကားထဲမှာနားထောင်နိုင်ဖို့ရန်ကားမောင်းရင်းနဲ့ခေါင်းအုံးယူနိုင်ဖို့ရန် audio cd လေးလည်းပါပါတယ်ပြီးလို့ရှိရင်ကျမတို့တချင်းဝါဒနာပါတဲ့သူတွေရေးဆက်တာဝါဒနာပါဘလို့များဒီတချင်းနေဖြစ်လာတာလဲဆိုတာမျိုးစိတ်ဝင်စားတဲ့သူတွေအတွက်တချင်းများအကြောင်း တိချင်းတွေဘယ်လိုများဖြစ်ပေါ်လာလဲဆိုတော့တချင်းရေးတဲ့သူတွေရဲပြောကြသောတချင်းတပုတ်စီတိုင်းတွေပြောကြသောအရာပါပါတယ်ပြီးလို့ရှိရင်ကျမတို့ချီးမောင်းကိုကိုွယ်ချင်းကိုဘယ်လိုများကျမတို့တွေဖျားရှင်ရဖွံ့ပြချင်တယ်ဘယ်လိုများနားလဲခံစားလဲဆိုတာကိုကျမအပါဝင်ဆရာမជីမုံတောင်အပါဝင်ကျမတို့တချင်းရေးတဲ့သူတွေအပါဝင်ကျမတို့အတင်းတော်ကအမှုတော်ဆောင်တချို့ပေါ့နော် ကချီမောင်ကိုကိုယ်ချင်းဆိုတာဆိုတော့မိမိအသက်တာမှာဖ я ဖွင့်ပြပြီးနားလေတူဝင်ငွေချက်တူတူလေးတွေပါပါတယ်အဲ့ဒါအပြင်အဲ့ဒီချီမောင်ကိုကိုယ်ချင်း live show လုပ်တဲ့အခါမှာကျမတို့ဆရာကြီးတင်းဥတ်ဆရာကြီးဆရာမုံတောင်ရဲ့တရားဟောချက်ကလေးပါ bonus အနေနဲ့ပေါ့နော်ဒီခွေထဲမှာထည့်ထားပါဖြစ်ပေပြီးတော့တကင်းစာသားတွေကလည်းဒီထဲမှာပဲပါလာဖြစ်ပါလေဒါကြောင့်အလုံးပေါင်းလိုက်ရရင်အများကြီးပါတယ်အဲ့လိုဒါဟိုပေါ့နော်ကျမတို့15ဒေါ်လာနဲ့ရရှိနိုင်မှာဖြစ်ပါတယ်ဆိုတော့အစီအစဉ်ပြီးရင်အားပေးနိုင်ဖို့ရန်အတွက်တကယ်ပဲကောင်းကြီး ဖြစ်မယ်လို့ယူကြည်ပါတယ်လို့ဒါကြောင့်ဒီခွေလေးကိုပြပြချင်းပါတယ်ဒီနေ့ကျမယူဆောင်လာတဲ့နှုတ်ခတ်တော်ကိုဖတ်ချင်းပါတယ်လို့အဲဒီနှုတ်ခတ်တော်ကတော့ Corinthians 2:2ဆဒုတိယဆဆောင်အခန်းကြီး6ဖြစ်ပါတယ် Corinthians 2:2ဆဒုတိယဆောင်အခန်းကြီး6ငယ်နှစ်ဖြစ်ပါတယ် အခန်းကြီး6ငယ်နှစ်ဗျာဒိတ်တော်အချက်ဟုမူကနှစ်သက်ဖွယ်သောအချိန်၌သင်ဤစကားကိုငါနာထောင်ပြီကဲတင်ယာနေ့ရက်ကာလ၌သင်ကိုငါမဆပီဟုလာသည်နှင့်အညီယခုပင်နှစ်သက်ဖွယ်သောအချိန်ရှိ၏ယခုပင်ကဲတင်ယာနေ့ရက်ကာလရှိ၏နှုတ်ကပတ်တော်အဖြစ်ဖျားရှင်ကောင်းကြီးပေးပါစေကျွန်မဘာကောင်းဆင်လေးနဲ့ဝင်ငှချင်လဲဆိုတော့ယခုပင်ဆိုတဲ့ကောင်းဆင်လေးနဲ့ကျွန်မဒီနေ့နှုတ်ကပတ်တော်ကိုဝင်ငှချင်ပါတယ်လို့ခဏလောက်ကျွန်မစူတောင်းချင်ပါတယ် မေတ္တာတော်ရှင်ပါဒီနေ့ကိုရောပြင်ဆင်တော်မူတော့အချိန်နာရီနေ့ရက်အတွက်ကိုရောကိုကျေးဇူးတင်တယ်ဒီနေ့မှာကိုရောနာမအားဖြင့်ရက်တိလက်ကိုရောဖွင့်ပြတော်နှုတ်ကိုဘတ်တော်သမာတရားကိုဝေငှဖို့ရန်အခွင့်အခါကောင်းကိုကိုရောရဲ့ကျေးဇူးတော်တတ်တဲ့နဲ့ယရှိခံစားရတော့ကြောင့်ကျေးဇူးတင်ပါတယ်ဒီချိန်တိုင်းပေါ်မှာဝိညာဉ်တော်ဖျားကိုရောကိုတိုင်းအိုးဆိုးတော်မူပါသမီးရဲ့ဟောကြားဝေငှခြင်းအားဖြင့်သမီးကိုယ်တိုင်းအတ္တတော်တွေနဲ့ကောင်းချီးဖြုံတော်ကဒီနေ့တရားနာညီကိုမောင်နှမအရောက်စီတိုင်းအတွက်လဲတကယ်ပဲကိုရောအလိုရှိတော်သတင်းစကားဖြစ်အားပါမိကြောင်းနဲ့ကိုရောကိုတိုင်းသူတို့အတ္တတော်စကား ပြောတော်မူပါကိုရောကိုတိုင်းဒီညမှာကိုရောတမတရားကိုဖွင့်ပြတော်မူပါကိုရောကိုယေရှုတင်နေခြင်းမချင်းအလုံးစုံကိုရောကိုအာဏာလက်ယေရှုဖျားနာမနိုင်စက္ကအနာဆုတောင်းကြပါလေအဖာအာမင်ဒီမှာနေနေရခုပင်ဆိုတဲ့ခေါင်းစဉ်လေးနေပေါ့နော်ဒီနှုတ်ကဝတ်တော်ကိုဝင်ခခြင်းမရလို့ဒီနှုတ်ကဝတ်တော်ထဲမှာဗျာဒိတ်တော်လဲဆိုလို့ရှိရင်ဗျာဒိတ်တော်အချက်လို့ရည်ထားပါတယ်ဗျာဒိတ်တော်အချက်ဟူမူကနှစ်သက်ပွေသောအချိန်၌သင်ရဲ့စကားကိုငါနားထောက်မယ် ကဲတင်ရညည့်ရကာလမှာတင့်ကိုငါမဆမယ်လို त त ့ဒီနေ့နှုတ်ကဘတော်ဖော်ပြထားပါတယ်။ကျမတို့ကဘလို့အချိန်မျိုးဘာတွေလိုချင်တတ်လဲဆိုတော့နှစ်သက်ပွေသောအချိန်မှာတင့်ရဲ့စကားကိုငါနားထောင်မယ်ဆိုတော့ကျမတို့ဖယားသခင်ကကျမတို့ပြောမယ့်စကားကိုအရင်နားထောင်စေချင်တယ်။ဖယားသခင်ကနားထောင်လိုက်ပြီးဆိုအဖြေကိုရအောင်ရအောင်မှာဖြစ်တယ်။ဖယားသခင်ကကျမတို့ရဲ့ပတ္ထနာစကားကိုလက်ခံလိုက်ပြီးဆိုရင် ပြောဆီအောင်မလို့တော့ဟိုအကုန်ပြည့်အဆုံးมาဖြစ်တယ်ပေါ့เนาะဒါကြောင့်နှက်တက်ပွေတော့အချိန်လေးอ่ะเบเฉ็งလဲဆိုတာလူတိုင်း다သိมั้ยဆိုရင်ไอ้နှက်တက်ပွေတော့အချိန်မှာကိုရောဆိုပြီးတော့ကိုရောထားမှာအញ្ញံဆုံးတုံးဝင်ချိတ်ကံတယ်အဲ့ဒီအခါကျရင်ကိုရောစီอ่ะနေချက်ချင်းအဖြေရမယ်ပေါ့เนาะပြီးလို့ရှိရင်ແກတင်ยาနေရဲ့ကာလမှာတင့်โกငါมาစမယ်တဲ့နှုတ်ကပတော်ဖော်ပြထားတယ်จมัรุအမြဲมาစခြင်းလိုအပ်တယ်จมัရဲ့สุတောင်းเฉ็กကမြန်မာပြည်มาအမှုတော်ဆောင်လို့လားမသိဘူးจมัလိုအလျောက်จมัခဏခဏအချိန်ရနိုင်ပေါ့เนาะ ကိုအတွေးတဲမှာစဉ်းစားတာမဟုတ်ဘူးကျမဘစအငြင်းတန်းထွက်တတ်တဲ့ဇကားတစ်ခုရှိတယ်အဲ့ဒါဘာလဲဖုရားကင်းတမီးကိုမဆပါလို့အငြင်းပြောတတ်တယ်တရားဟောခန်ဒီပဲဖြစ်ဖြစ်ဘဲအချိန်တိုင်းပဲအိမ်မှာရှိတာကျမရဲ့ဟိုအကျင့်ပါနေတဲ့ဇကားတစ်ခုဖြစ်တယ်ပေါ့နော်ဘာပဲဖြစ်ဖုရားရှင်တမီးကိုမဆပါလို့ဖုရားရဲ့မဆခြင်းအငြင်းတန်းလိုချင်တတ်တယ်ဒါကြောင့်ဒီမှာလဲစံစာထဲမှာဗာရေးထားလဲဆိုကဲတရားနည်းရဲ့ကာလမှာသင်္ကိုငါမဆမယ်တဲ့ကဲတရားနည်းရဲ့ကာလမှာသင်္ကိုမဆမယ်ဆိုတော့ဒါဆိုရင်မဆခြင်းအကြောင်း ဟာကေတရာနိယကာလမှာရောက်มาဗောเนาะဒါကြောင့်ကေတရာနိယကာလကိုသိဖို့လိုတယ်ပြီးရင်နှက်တက်ပွေတော့အချိန်မှာကျမတို့ရဲ့စကားကိုနားထောင်មဲဆိုတော့ဖះရှင်ပြောတယ်နှက်တက်ပွေတော့အချိန်ကိုကျမတို့다သိမယ်ဆိုရင်အဲ့ဒီအချိန်ကိုရွေးယူมาပဲပြီးရင်ကေတရာနိယကာလမှာမဆัจជាအကြောင်းရှိတယ်ဆိုတော့အဲ့ဒီကေတရာနိယကိုကျမတို့ရွေးချယ်ယူခြင်းมาပဲဒါပေမဲ့ဝမ်းမြောက်ဆာတည်င်းကောင်းက ဒီတော့ကတော့အထက်မှာဗာဆက်ရေးထားလဲဆိုယခုပင်ဖြစ်တယ်ဟာလေလုယယခုပင်နှိမ့်သက်ပွေသောအချိန်လို့ဘုရားရှင်ကပြောတာဖြစ်တယ်ဟာလေလုယနှိမ့်သက်ပွေသောအချိန်ဟာဘဲအချိန်လဲလို့မျှော်စရာမလိုဘူးနှိမ့်သက်ပွေသောအချိန်ဟာဘဲအဖေးနှိမ့်ရဲ့ရောက်မလို့မျှော်စရာမလိုဘူးကျမတို့ကိုမဆားမဲ့အကြောင်းဟာ ကေတရနေရရောက်ဖို့အဲ့ဒီကေတင်မဲ့နေရဗဲနေရလို့မျောဆရာမလို့ဘူးတမချန်းစာဘာပြောထားလဲဆိုယခုပင်ဖြစ်တယ် hallelujah ယခုပင်နေသက်ပွဲသောအချိန်ဖြစ်တယ်ယခုပင်ကေတရနေရကာလဖြစ်တယ်ယခုပင်သင်ကိုယ်ငါမဆမလဲလို့ဘုရားရှင်ကပြောနေတာဖြစ်တယ်ကျမတို့ယုံကြည်သူတွေကတခါတလေတချို့သောကိစ္စတွေကအော်နောက်မှလို့စဉ်းစားတတ်တယ်ဥပမာကေတင်ခြင်းဆိုလဲကျမတို့ဆရာကြီးတစ်ပတ်ဆရာမူတောင်မဲ့ထားပါ तू ငယ်ချင်းတယောက်ကိုဆွေးနေတဲ့ခါကျတော့ तू ကနောက်မှတဲ့လက်ခံမဲတဲ့ ဘာဖြစ်လ hey. ို့နောက်မှလက်ကခရစ်တိုပြန်လာမှားတဲ့ယုံကြည်သူတွေကမိုးတိမ်စည်းပြီးကောင်းเงินရောက်မယ်ပေါ့နော်အဲ့ဒါခရစ်တိုဘယ်အချိန်မှသူလက်ခံမလဲဆိုခရစ်တိုလာနေတာကိုတွေးတဲ့အချိန်မှအဲ့ခရစ်တိုလာနေတာကိုမြင်တဲ့အချိန်မှချက်ချင်းလက်ခံလိုက်မယ်တဲ့အဲ့ကြရမိုးတိမ်စည်းမယ်လို့သူပြောတာဖြစ်တယ်အဲ့ဒါနဲ့ကျမတို့ဆရာကြီးက봐သူသူငယ်ချင်းဆိုတော့သူဟေးခရစ်တိုလာမယ့်အချိန်ဟာမျက်စိတမိတ်လက်တပြက်လို့ပြောတယ်နော်နေမျက်တောင်ခတ်ကြည့်စမ်းလို့ပြောတယ်အခုမျက်တောင်ခတ်ကြည့်ရအောင် ညတော့ခတ်လိုက်တဲ့အချိန်ကလေးဟာမသိတဲ့အချိန်မှောင်ခတ်နေတာเนาะတအားတူတောင်းတဲ့အချိန်မှတကယ်လာမယ်ဆိုရင်နှီးကြံခဲ့မှာပေါ့လို့ပြောရတာဖြစ်တယ်ပေါ့เนาะနောက်တော့တချို့တွေကတခါလေး"โอခရစ်တော်ကိုလက်ခံဖို့တော့မသိဘူးမဟုတ်အကုန်သိတယ်ကဲတင်ချင်းပြောမလားအလွတ်တောင်ရတယ်"ဒါပေမဲ့ကဲတင်အပြိုင်ပြောမလားဆိုတာမျိုးပေါ့เนาะကျမတို့အသေးတော်မှာဆိုဝိညာဉ်နှင်းချင်းညယညလူငယ်လေးတစ်ယောက်က "तू က suit down နေတိတ်ပြီးတော့အခြားသော fatherscar တွေတိတ်မတူဘူး"နောက်လူငယ်မင်းကလေးတစ်ယောက်ကပြောတယ် "Hey" ไอ้เติยงนําแม้ตั้วบูซ้อตั้วบูเนวิญญีนี่ชิงยาบีล่ะอัจฉาต้อบาดาสกายาบีล่ะโตตู้โลละโยนโทไลตาอะน่ะเนี่ยไอ้ตั้วบูซ้อหลุนเหงเลยอ่ะเป่ายมะล่ะเป่ายมะล่ะบ่เนาะยะเนาะยะเด่ดาใบไม่ต้ออูซื้อหน่อยบ่เนาะเป่ายมะล่ะโลอเป่ายเบียวดาဖြစ်เลยอะน่ะจ้ะตะคาลีจมัรุอัตตตามาบ่เนาะติเด่ดาใบแม้แหละไม่ขันบูติเด่ မလှုပ်ဘူးအေးနောက်မဘောနောက်မဘောဆိုတာအမျိုးတွေရှိတတ်တာဖြစ်တယ်လို့ဒီနေ့ဘုရားရှင်ကယခုပင်ဟာလေလုယားကျမတို့အတ္တတာအแท้မှကြီးသောအမှုကိုပြုခြင်းသောဘုရားရှင်ဖြစ်တယ်ဆိုတော့ကျမဒီတန်းနေနဲ့ပြောပြချင်တာဖြစ်တယ်လို့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမဥပမာလေး၃ခုအပြည့်ဒီနေ့နှုတ်ခွတ်တော်ကိုဝေငှသွားမှာဖြစ်တယ်။တမန်ကျမ်းစာထဲမှာပါတဲ့ ယခုဘရင်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်လေးတွေကျွန်တော်ဝင် ng သွားပါမယ်လို့ပထမဆုံးအချက်ဟူရှင်ယောဟန်ခရစ်ဝင်အခန်းကြီး၄ထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ရှင်ယောခရစ်ဝင်အခန်းကြီး၄မှာဘယ်အကြောင်းကိုတွေ့ရလဲဆိုရင်ယေရှုဟာရှမာရိအမျိုးသမီးနဲ့ရေတွင်းနားမှာတွေ့တဲ့အကြောင်းကိုတွေ့ရတာဖြစ်တယ်ဒါပေမဲ့အဲ့ဒီအကြောင်းကိုကျွန်မမပြောတော့ဘူးအဲ့ဒီအနောက်မှာရေးထားတဲ့စာမျက်နှာလေးတစ်ခုကိုကျွန်မပြောချင်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄ အခန်းငယ်35ဖြစ်ပါတယ်ရှင်ရောင်းကခရွင့်ခန်းကြီးလေးအခန်းငယ်35ဖြစ်ပါတယ်ယခုမှစ၍လေးလလွန်လင်းစပားရိတ်ရာကာလဖြစ်လိမ့်မည်ဟုတင်တို့ပြောတတ်ဒီမဟုတ်လောငားဆိုဒီကစပားရိတ်ချင်းအလို့ငားလေပြင်းတို့ဒီယခုပင်ဝင်းဝင်းရှိဒီကိုညော်၍ကြိတ်ကြလောလို့ ယေရှုခရစ်တော်ကပြောတဲ့စကားဖြစ်တယ်အဲ့ဒါဟာရှမာရိအမျိုးသင်းနဲ့တွေ့တယ်ရှမာရိအမျိုးသင်းကယေရှုကိုကယ်တင်ရှင်ဖြစ်တယ်ဆိုတာလက်ခံပြီးတော့ရှမာရိအမျိုးအမသွားပြီးတော့ငါကရဲ့မေရှိယနဲ့တွေ့တယ်ဆိုတော့သွားပြီးတဲ့ရင်ကောင်းဝင်ရတယ်အဲ့ဒါပြီးတဲ့အချိန်မှာဒီအဖြစ်ပြက်တွေပြီးရဲ့နောက်ပိုင်းမှာခရစ်တော်ပြောတဲ့စကားဖြစ်တယ်နေတို့ကတော့နောက်လေးလလွန်မှစဘာရည်ရကာလဖြစ်မယ်ကျမတို့တွေကအချိန်နဲ့တခါလေးတွက်တတ်တယ်ဘလို့တွက်တတ်တယ်လဲဆိုလို့ရှင်အော်စဘာဆိုင်တယ်အခုမှဆိုင်တယ်ဆိုတော့ရေရမဲ့ကာလရှိတယ်ပေါ့နော် ဒါလည်းမမှန်ဘူးမမှန်ပါလေလူအနည်းငယ်။ဒါပေမဲ့ခရစ်တော်ဟာဒီကျမ်းစာထဲမှာဗာယေးထားလဲဆိုတော့နေတို့ကသတို့ရဲ့အခြေအနေပေါ့နော်။ရှမာရီမျိုးပတ်ဝန်းကျင်အခြေအနေမှာနောက်လေးလာမှာစပိုင်းဝင်းမဲ့ပြီးရိတ်မဲ့အခြေအနေပေါ့နော်လူအမြင့်မှာစပားတွေမှဲ့မဲ့အခြေအနေ။ဒါပေမဲ့ခရစ်တော်ဟာဒီထဲမှာဗာပြောထားလဲဆိုရင်သင်တို့ကနောက်လေးလာမှာပဲစပားရိတ်ရအခြေအနေလို့ပြောတယ်။ငါဆိုဒီကဟာလေလုယာခရစ်တော်ကဗာပြောငါဆိုဒီကယခုပင်လယ်ပြင်တွေဟာဝင်းဝင်းမဲ့တယ်ဆိုတာမျှော်ရေးကြည့်ပါလို့ ခရစ်တော်ကပြောနေတာဖြစ်တယ်ဒီနေ့ကျမတို့ကတခါကလေးအမှုတော်လုပ်ငန်းလုပ်ဖို့ဆိုလို့ရှင်လဲနောက်မလို့စဉ်းစားတတ်တာဖြစ်တယ်သူများတွေစက်ကနေတာမြင်တဲ့အချိန်မှလဲအော်ငါတော့အချိန်မကြသေးဘူးလို့တောင့်ဆိုင်နေတဲ့နေရက်တွေလဲရှီတတ်တာဖြစ်တယ်ဒါပေမဲ့ခရစ်တော်ကဒီနေ့ကျမတို့ကိုပြောနေတာဖြစ်တယ်သင်တို့ကနောက်မလို့စဉ်းစားတယ်တဲ့နောက်မလို့လောက်ရမယ်နောက်မဖြစ်လိမ့်မယ်လို့လဲမြင်တတ်ကြတယ်ဒါပေမဲ့ခရစ်တော်ကဘာပြောလဲဆိုငါဆိုသူကဟာလေလုယာယခုပင်လေပြင်းနဲ့ဝင်ဝင်မဲနေပါပဲဒီနေ့ကျမဒီကိုလာတဲ့အခါမှာ ဒီโกမလာခင်ပေါ့နော်ဒီနှစ်တော့တွင်းမှာဖျားရှင်ကကျွန်မကိုအကြီးအကျယ်ခေါ်တဲ့အရာတွေရှိပါလေ ဘလို့ခေါ်လာတယ်လဲဆို2900စပြီကျမရဲ့အမြင်လေလုံးဝဘုရားရှင်ပြောင်းလဲစေတယ်အရင်တော့အမှုတော်ဆောင်အချိန်ပြည့်ပြမအမှုတော်တွေ့လို့ကျမခိုင်ခဲ့တာ2900မှာကျမအတွေးခေါ်ရှင်ပြောင်းလဲစေတာဖြစ်တယ်ဒီနေ့ဟာနောက်ဆုံးသောအချိန်ကာလဖြစ်တဲ့အတွက်ကြောင့်ကမ္ဘာလောကကြီးတစ်ခုလုံးဟာကဲတင်းရှင်ကိုမြှော်လင့်နေတဲ့အချိန်ဖြစ်တယ်ဒါကြောင့်အခုမြန်မာပြည်မှာဆိုလုံးဝမဖြစ်ဘူးတာတွေဖြစ်တယ်2800မှာဆိုကျွန်တော်တို့ຫນာခဲ့ဖြစ်တယ်ရန်ကုန်မှာနေခဲ့တဲ့ဆယ်မေလို့လည်းနေခဲ့တယ်ဆိုတော့နှစ်ပေါင်း90လုံးလုံးမှာ လေမုန်တိုင်းဆိုတော့မတိုက်ဘူး။ဒါပေမဲ့အဲ့ဒီနာခဲ့ဟာဘလောက်ပြင်းထန်လဲဆိုရင်နာရီပေါင်း၁၀နာရီလောက်တနารီမိုင်၁၂၀နဲ့တိုက်တာဖြစ်တယ်။ရန်ကုန်မြို့မှာရှိတဲ့မြို့ကြီးပေါ့နော်ဖြစ်တဲ့တစ်ပင်အကြီးကြီးတွေတောင်လဲတယ်။အဲ့ဒီမုန်တိုင်းတညလုံးတိုက်တယ်တမန်နယ်လုံးတိုက်ပြီးတော့နှစ်နာရီလောက်မှကျမတို့မောလွန်းအနှနာရီမှနော်အိမ်ပြန်ထွက်လို့ရတယ်။အဲ့ဒီအချိန်မှာတော်သေးရောက်တယ်လို့ခံစားရတယ် ပါလို့လဲဆိုသစ်ပင်တွေအားလုံးလဲသွားပြီးမီးရှိသမျှပြက်ပြီးတော့ပေါ့เนาะဒါမျိုးရဲမှာမို့လို့ကျမတို့ရဲ့ဇနဘုတ်တွေဆိုအကုန်လုံးတဲတွေအကုန်လုံးပါသွားတယ်အဲ့ဒါ ਨੇ တော်တော်လေးပေါ့เนาะဟိုမဖြစ်ဘူးဓာတွေဖြစ်တယ်ပြီးလို့ရှိရင်ထိုင်းနိုင်ငံမှာဆိုရေတွေကြီးတယ်ပေါ့เนาะဒီလိုလေနာတောင်တွားရတယ်ဆိုတဲ့အထီးပေါ့เนาะပြီးရင်သူတို့ရဲ့လေဆိတ်တွေပြိရတယ်ဆိုတဲ့အထီးဒီအဲ့ဒီနောက်ပိုင်းမှာဆူနာမီတွေဖြစ်တယ်အမျိုးမျိုးဖြစ်ပြက်လာ ไอ้หนอใบมา2000เนี่ยโกมาพญาสิงห์อ่ะเจ้าหม่ากูดีนมိတ်ลักษณะเนี่ยอลกาဖြစ်နေတာမဟုတ်ဘူးงาจั่วละเมအချင်ညิกกันနေပြီးဆိုတော့ကဘာလောကသားတို့งาတတိပြေးနေတာဖြစ်တယ်။အခုงาရဲ့အမှုဆောင်ဖို့အမှုတော်ဆောင်နေပဲဆောင်ဖို့မရတော့ဘူးယုံကြည်သူတိုင်းงาအမှုတော်အတွက်งาရွေးကောက်နေတယ်လို့ပြောတာဖြစ်တယ်။ယုံကြည်သူတိုင်းကိုงาအမှုဆောင်ဖို့နိုးဆော်ပါလို့ပြောတာဖြစ်တယ်။งาယုံကြည်သူတိုင်းရှိတဲ့နေရာအသီးသီးမှာงาအတွက်အမှုဆောင်ဖို့ယံစက်ကပ်ဖို့ယံအတွက်งาขอရတဲ့အချိန်ဖြစ်တယ်လို့ဘုရားရှင်ကပြောလာတာဖြစ်တယ်။အဲ့ဒီกระเด ह อ่ะเจ้าหม่าရဲ့တရား ဟုတ်ချက်ဒီပြောင်းသွားတယ်အရင်ကတော့အမှုတော်ဆောင်ပါဆိုတာအမှုတော်ဆောင်တွေဩခဲ့ပေမဲ့ဒီကနေ့အသင်းတော်တစ်ခုလုံးကိုအမှုတော်အတွက်တင်တို့ကိုဖះရှင်ရွေးကောက်ထားတယ်တင်တို့ကိုရှိတဲ့နေရအသီးသီးမှာသူရဲ့လေပြင်းတွေမှာပျောက်ဆုံးသောဝိညာဉ်တွေအတွက်အလောက်လောက်ဖို့ဖះရှင်သင်ကိုအလိုရှိနေတယ်လို့ဩရတဲ့နေ့ရ2009ရဲ့နောက်ပိုင်းမှာဖြစ်လာတာဖြစ်တယ်2017ခုနှစ်မှာကျွန်မစင်ကာပူနဲ့မလေးရှားရောက်ခဲ့တယ်အဲ့ဒီလိုရောက်ခဲ့တဲ့အခါမှာလူငယ် conference အတွက်ပဲကျွန်မသွားခဲ့တာပါအဲ့ဒါနဲ့ တော့အဲ့ဒီအချိန်မှာအဲ့ဒီခရီးစဉ်မှာဘုရားရှင်ကကျွန်မကိုဖွင့်ပြချက်တခုရတယ်။အရင်ကမလေးရှားကို2017မှာရောက်တဲ့အချိန်တော့မလေးရှားနိုင်ငံကိုကျွန်မတိတ်တော့မကြိုက်ဘူးပေါ့နော်။တိတ်ချစ်လို့မရဘူး။စင်ကာပူသွားပြီးအရင်တန့်ပြီးမလေးရှားမတန့်တော့ပေါ့နော်။ပြီးလို့ရှင့်မလေးရှားမှာတောက်ရတာတွေပေါ့နော်။တို့ကကျွန်မကိုမြို့လေခေါင်သွားတယ်လဲတို့တွေရကဘေးတွေညာတွေလိုက်ပေးတယ်ယောက်ျားလေးတွေဟေး ဒီမှာပေါ့နော်ဟိုတက္ကစီကားဆီးရင်လည်းတယောက်แท้มาစီးเนယောက် जा လေးအဖော်ပါมาစီးဆိုပြီးတော့သူတို့လည်းစိတ်ပူတဲ့ခါကျတော့ကျမတို့ကိုအမျိုးမျိုးတားလာတယ်ရှိတဲ့ခါကျတော့နော်ကျမတို့ကမလေးရှားဆိုတာမလုံးမချုံနေရတဲ့နိုင်ငံလိုလိုနဲ့တောက်တောက်တောက်နေတဲ့ခါကျတော့တိတ်မဆိုင်ခဲ့ဘူးတိတ်မချစ်ခဲ့ဘူးဒါပေမဲ့2011နောက်တစ်ခေါက်ပြန်ရောက်သွားတဲ့ခါမှာမလေးရှားမှာရှိတဲ့မြန်မာလူမျိုးတွေနဲ့ထိတွေ့ခွင့်ရတယ် ကျမလူကချင်းနေလေအများကြီးချင်းနေပဲမဟုတ်ဘယ်နဲ့ပေါ့နော်ဗမာတွေရောအများကြီး ਨੇ အဲ့ဒီ conference တွေမှာ yukhan တွေမှာကျွန်မထီတွေ့ရတဲ့အခါမှာအဲ့ဒီမြန်မာပြည်ကရောက်လာတဲ့လူတွေဟာမလေးရှားมาပေါ့နော်သူတို့မျောနေတဲ့ချက်နဲ့ရောက်လာတယ်ဒါပေမဲ့သူတို့ရဲ့ဘဝရဲ့သစ်ချိုးအတွေ့သူတို့တွေအရင်တိုက်ပွဲဝင်ရတယ်စုံစမ်းချင်းတွေခံရတယ်ငငယ်ရွယ်ရွယ်ဆက်ခွန်ဆက်ရှိကလေးရွယ်တွေဘယ်မှာမိသားစု ਨੇ ဝေးပြီးတော့အင်ကိုလွန်းတဲ့စိတ်နဲ့မလေးရှားมาကို့ဘွားကိုရက်တီမဲ့နှလုံးသားနဲ့ဆက်ကတ်တဲ့အခါမှာအများကြီးသူတို့အแทမှာ ကြေကွဲမှုတွေရှိတယ်သူတို့ရဲ့ကြေကွဲမှုတွေကသူတို့ကိုစိတ်ပိုင်းဆန်ရမှာတော့ဖော်ဟိုစိတ်ကျမ်းမာရေးစေးတောက်ရတဲ့လူမျိုးတွေတောင်မှအများကြီးတွေးရတယ်ဗောနော်ပြီးရဘလောက်ထိဖိစီးမှုတွေဟာလဲဆိုကင်းစာတော်တော်ဖြစ်ကြတယ်ဗောနော်ကျမတို့ဟိုဆေးပညာရသုံးသတ်ချက်တဲ့ဆိုကြေကွဲမှုတွေအများကြီးအနာရောဂါတွေနဲ့နာကျင်မှုတွေခွင့်မလို့နိုင်မှုတွေအများကြီးများလာတဲ့အခါမှာကျမတို့အထက်မှာကင်းစာတောင်ဖြစ်တတ်တယ်ဗောနော်ဒါကြောင့်အဲ့လိုမျိုးကင်းစာဆိုတဲ့အရာကြီးအဲ့လိုမျိုးတွေတွေးတဲ့အခါမှာကျမနှလုံးသားဟာမခံနိုင်ဘူးဗောနော် တကယ်ကိုက like kind of ြွ익ခဲ့ရတယ်ဒါပေမဲ့အဲ့ဒီဂျာသေးမှာမလေးရှားမှာရောက်နေတဲ့မြန်မာလူမျိုးတွေမြန်မာလူမျိုးလိုပဲကျွန်မချုပ်ပုံပြောချင်တယ်တိုင်းရင်းသားလူမျိုးဆောင်ကခရစ်တော်နဲ့တွေ့နေတာဖြစ်တယ် hallelujah သူတို့တွေ့ထွဲပေါက်ဟာခရစ်တော်ပဲဖြစ်နေတယ်သူတို့ရေမျောလင်းခြင်းအားလုံးကခရစ်တော်ပဲပေးနိုင်တာဖြစ်တယ်သူတို့샤ပွင့်နေတဲ့ပျော်ရွှင်မှုတွေအားလုံးကခရစ်တော်ပဲပေးနိုင်တယ်မလေးရှားမှာရောက်တဲ့သူတွေကခရစ်တော်နဲ့တွေ့တာကိုတွေ့တဲ့အခါမှာနှစ်ထောင်ဆယ်နှစ်မှာကျွန်မရဲ့နှလုံးသားအပြောင်းသွားတယ် အရင်မလေးရှားတိတ်မကြိုက်ပြိမ့်မလေးရှားအဲ့အတွက်လည်းချစ်နိုင်ပြီမလေးရှားနိုင်ငံမှာရှိတဲ့ပျောက်ဆုံးဝိညာဉ်တွေအတွက်ဆုတ်တောင်းနိုင်တဲ့နှလုံးသားအဲ့ဒီမှာ2017မှာဘုရားရှင်ကပေးလာတယ်အဲ့လိုပေးလာပြီးတဲ့အခါမှာမလေးရှားမှာရှိတဲ့သူတွေတော့ဘာဖြစ်လို့ပေးလာလဲဆိုတော့မလေးရှားကိုကျွန်မမကြိုက်ပြိမ့့်မလေးရှားနိုင်ငံဟာကျွန်မရဲ့မြန်မာလူမျိုးတွေကျွန်မနဲ့စကားပေါက်တဲ့မြန်မာလူမျိုးတွေခရစ်တော်နဲ့တွေ့ဆုံတဲ့နေရာဖြစ်ခဲ့တဲ့အတွေ့အကြုံဖြစ်အောင်ဖန်တီးခဲ့တဲ့ ဘူပေးနေတဲ့နေရာဖြစ်တဲ့တွေ့ကြောက်ကိုတော့မလေးရှားကိုကျွန်မယေຊုတင်ပါတယ်လို့ဘုရားရှင်မှာကျွန်မမလေးရှားနိုင်ငံအတွက်ကိုတော့ကိုယေຊုတင်နေမလေးရှားနိုင်ငံလည်းကောင်းချီးပေးပါဆိုတော့ suit down ချက်လေးကျွန်မပြောင်းတာဖြစ်တယ်အဲ့ဒီကနေပြန်လာတဲ့အခါမှာကျွန်မကိုဘုရားရှင်နှစ်ထောင်ဆင့်မှာဘာပြောလာလဲဆိုရင်မလေးရှားမှာလူမျိုးအမျိုးမျိုးရှိပြီးတော့အဲ့မလေးရှားမှာရှိတဲ့လူတိုင်းဟာမလေးရှားမှာပဲမရက်ဘူးကပတ်နိုင်ငံအသီးအိုရောက်တာဖြစ်တယ် အမေရိကရောက်တဲ့သူရှိတယ်ဩစတေးလျရောက်တဲ့သူရှိတယ်နော်ဝေရောက်တဲ့သူရှိတယ်ဒိန်းမတ်ရောက်တဲ့သူဆွီဒင်ရောက်တဲ့သူရှိတယ်ကာတာရောက်တဲ့ချင်မမထင်မှတ်တဲ့နိုင်ငံအများကြီးမှမြန်မာလူမျိုးမျိုးတွေပေါ့နော်ကရင်အဖွဲတွေချင်းဖွဲအမျိုးမျိုးဩဇိုမီအဖွဲတွေချင်းအဖွဲတွေချင်းအဖွဲဆိုတာဟာခဖလန့်ကိုပြောတာဇိုမီအမျိုးမျိုးပေါ့နော်ပြီးရင်ကျမတို့ကချင်းအဖွဲတွေအမျိုးမျိုးကရင်အဖွဲအမျိုးမျိုးတိုင်းရင်းသားလူမျိုးတွေဗမာမျိုးပေါ့နော်အမျိုးမျိုးရောက်ကြတယ် အဲ့ဒီကမှာ2000နှစ်မှာဘုရားရှင်ကကျွန်မကိုဗာပြံပြောလာလေဆိုရင်ကျွန်မတို့နိုင်ငံခက်ခဲခဲလို့ကျွန်မဝမ်းမသာပါဘူးဟုတ်အဲ့ဒီခက်ခဲခဲသေးမှာရက်တီခဲလို့ကျွန်မအများတန်းပေါ့နော်မကြေနှက်ပဲငိုခဲ့တဲ့သူလဲဖြစ်ခဲ့ပါလေဒါပေမဲ့ဘုရားရှင်ကကျွန်မကိုဗာပြောလာလေဆိုရင်သင်တို့မြန်မာပြည်ကိုကဘာနှိုးထားမှုတွေငါရွေးလိုက်ပြီလို့ကျွန်မကိုပြောလာတာဖြစ်တယ်သင်တို့မြန်မာလူမျိုးတွေကိုကဘာလောကကြီးကိုတရားဟောဖို့ ငါရွေးလိုက်ပြီလို့ပြောတာဖြစ်တယ်။ဟာလေလုယ။ဘာဖြစ်လို့ငါရွေးလိုက်တဲ့ဆိုကဘာကိုတရားဟောမဲ့သူဟာဖယားတခင်အသက်ရှင်ောင်းတဲ့နှုတ်ကွက်တော်မှန်ကန်ောင်းတဲ့သက်တည်ရှိတဲ့သူပဲဖြစ်ရမယ်လို့ပြောတာဖြစ်တယ်။အဲ့ဒီသက်တည်ဟာဘယ်ထဲမှာရှိလဲတူလား။မြန်မာလူမျိုးတွေနှလုံးသားမှာရှိတာဖြစ်တယ်။ကျမတို့ဒီတိုင်းနေနေပင်မဲ့ကျမတို့နှလုံးသားထဲမှာဖယားဟာဘလောက်အသက်ရှင်နေဆိုတော့ခက်ခဲမှုတွေထဲမှာဖယားကိုတကယ်ဖျူးပြီးစမ်းခဲ့ရတယ်။နှုတ်ကပတ်တော်မှာပြောတဲ့ဂတိတော်တွေဟာဘလောက်မှန်ကန်နေဆိုတော့ မြမာလူမျိုးတွေကြီးဆန်းခဲ့တာဖြစ်တယ်။ဒါကြောင့်ဒီနေ့ဖယားရဲ့တက်တည်ဖြစ်ဖို့ဖယားရဲ့ဘာအကြောင်းတက်တည်ခမ်းမလဲဆိုရင်ဖယားရှင်ဟာအသက်ရှင်တဲ့ဖယားဖြစ်ကြောင်းနဲ့နှုတ်ကွတော်မှန်ကန်ကြောင်းတက်တည်ဖြစ်ဖို့အလို့ငှာမြမာလူမျိုးတွေဘဝမှာကြုံတွေ့ရသောခက်ခဲမှုပင်ပန်းမှုတွေဟာကျမတို့ကိုဗဒမြားလို့ဟာလေလုယအဖိုးထိုက်ပွင့်ရန်သွေးထားပြီးသားဖြစ်တယ်ဟာလေလုယဒါကြောင့်မြမာပီသူပီသားတွေအယတ်ယက်မှာရောက်နေတဲ့အရာတွေအတွက်အသိမပြက်ပဲသူတို့အတွက်ဆုတောင်းပါသူတို့ဟာ ဖခင်ရဲ့နိုင်ငံအတွက်အလင်းလင်းဖို့ရန်အတွက်ဖခင်ရဲ့ခေါ်ခြင်းတရားကဘာပေါ်မှာဟာလေလုယ။ပြည်စုံ မေဆွေဟာမြေမာပီသားဖြစ်တယ်ဆိုရင်ဖခင်ဆင်ဟာတင့်ကိုရွေးကောက်ပြီးဖြစ်တယ်ဟာလေလုယာကျမတို့ဒီနိုင်ငံမှာဗားနိုင်ငံသားပဲဖြစ်ပါစေကျမတို့ဟာအရင်တုန်းကမြေမာပီသူပီသားတယောက်ဖြစ်ဖို့ကျမတို့ရွေးတာမဟုတ်ဘူးကျမအမေရိကန်နိုင်ငံမှာသားဖြစ်ဖို့ကျမသာရွေးခွင့်ရမယ်ဆိုရင်နိုင်ငံကြီးတခုခုရဲ့သားသမီးဖြစ်ခြင်းနဲ့ဒါပေမဲ့ကျမရွေးတာမဟုတ်ဘူးဖခင်ကရွေးပြီးကျမကိုမြေမာပီမှာမွေးဖွားသင်ခဲ့တဲ့အတွက်ကြောင့်ဒီကနေ့ကျမရွေးချယ်တာမဟုတ်ပဲဖခင်ရွေးချယ်မှုဟာ ကျမဟာကဘာမာတရားဟောဖို့ဖြစ်တယ်ဟာလေလုယကဘာလောကကြီးမှာလူတွေကဲတင်ချင်းရဖို့လို့အုံးလား ကျမရွေးတာမဟုတ်ဘုရားသခင်ဟာမိ쇠ကိုရွေးတာဖြစ်တယ် हालेलुया ဒါကြောင့်သင်ဟာတာမန်လူမဟုတ်ဘူးလို့ဘေးကမိ쇠ကိုပြောပေးပါ ው သင်ဟာတာမန်လူမဟုတ်ဘူး हालेलुया ဘုရားရွေးချယ်တဲ့ပုံကုတ်ဖြစ်တယ်လို့ပြောပေးပါ ው ဘုရားရွေးချယ်တဲ့ပုံကုတ်ဖြစ်တယ်ပြီးတော့ကျမတို့အသက်တော်မှာဗာထင်တတ်လဲဆိုတော့ကောင်းကြီးဆိုတာလဲပေါတော့နှောက်မလို့ထင်တတ်တဲ့အချင်ရှိတယ်ဥမာအမေရိကရောက်ခါစားလဲငါကအခုမှရောက်ခါစားအလုပ်တော်မရသေးဘူးငါအတွက်ကောင်းကြီးမရှိဘူးလို့ထင်တတ်တယ်ပြီးလို့ရှိရင်ကျမတို့မြန်မာပြည်ကမိဘတွေလဲဗာစဉ်းစားတတ်လဲဆိုတော့သတို့သားသမီးတွေမလေးသွားတယ် အ <ing> <it> ော <lica> <inaudible> ်စင်ကာပူသွားတယ်နိုင်ငံအသီးသီးသွားတယ်အိုးစာစီမရှိဘူးသူတို့တွေအခြေကြမအိမ်ရမဂါရမအလုပ်ကောင်းမငါတို့အတွက်ကောင်းကြည့်ရှိမယ်လို့ထင်တတ်တယ်ဖယားဆရာဒီနှုတ်ခွတ်တော်ဖတ်တဲ့အချိန်မှာကျွန်မကိုဘာပြောလဲဆိုတော့သင်တို့ကနောက်မှကောင်းကြည့်ရမယ်လို့ထင်တယ်တဲ့နောက်လေးလားမှနောက်ရှစ်လားမှနောက်တနှစ်မှလောက်ကောင်းကြည့်ရမယ်ထင်တယ်တဲ့မဟုတ်ဘူးတဲ့ယခုပင်ဟာလေလုယာသင်တို့ကိုကောင်းကြည့်ပေးသင်အတွက်ရိပ်ဆရာရှိတယ်လို့ပြောတာဖြစ်တယ် เต้นเอအတွက်ရိတ်ဆရာဆိုတာပျောက်ဆုံးဝွင့်ရင်ပဲမဟုတ်ဘူးကောင်းကျင်းမေင်္ဂလာပါရိတ်သိမ်းဆရာရှိတယ်လို့ဖះยาစင်ဟာကျွန်တော်ကိုပြောခဲ့တာဖြစ်တယ်ဒီကနေ့မြန်မာပြည်မှာဘာလို့ကျွန်တော်အမှုဆောင်နေလဲဟိုနေဆရာမမင်းနဲ့တွေ့တော့အလားစာဘယ်တော့ရလဲမေးတာကျွန်တော်လေမြားနေအောင်အချိန်ပြည့်အမှုတော့ဆောင်လာတဲ့အလားစာဘယ်တော့ရလဲလို့မေးတော့ကျွန်မလဲကြီးတယ်ပြောပြပါတယ်ဒီနေ့တော့မပြောပြချင်ဘူးဘာပဲဖြစ်ဖြစ်ပေါ့เนาะ ကျမတို့ဆီယမတ်ဒွန်ဆိုရဲအမှုတော်ဆောင်ဆရာတို့လည်းတီးပါလေဆီယမတ်ဒွန်ကပြောတာရမ်းရည်ရတယ်ကျမတို့ဖူကော့ဆွယ်အဆမ်ဘလီမြန်မာပြည်ကအမှုတော်ဆောင်တွေတောဆူတောင်းဆူတောင်းဥဆောင်တော့ तू က तू ပြောတာရမ်းလဲရည်ရတယ်ကျမတို့လာစားရရတဲ့မတုံးဘူးဆိုရမ်းများတယ်တဲ့ဈေးဝယ်ထွက်မယ်ဆိုတရက်သေးကုန်တယ်တဲ့အိမ်ဝယ်ဖို့စဉ်းစားမယ်ဆိုဟာတာအဲ့ဒီကြားထဲမှာယောက်ျားမိတ်မယူချင်သေးတယ်တဲ့ ตัวก็ดีนี้ที่อบโยอีลงเนี่ยป่ะเนาะดีนี้จมรก็ว่าพยาโกยุงจิลูกหยอกจ้าแล้วอยู่เยเลยกะลีแล้วมวยเยเลยเนาะกะลีแล้วต้องหยอดมวยไล่เลยบาเป้ผิ่ๆบาเป้ผิ่ๆพยาทอดปัดเหมือนสอยุงจิปิ้วเหมือนสุรุษอย่างจมรลาซาดิจมรเยอขุ่นเยดิหาบ่มาไม่ฉิไปแม้ป่ะเนาะเองแลเวไหนปุ๊บสอหาดผิดนี่ไปแม้ดีนี้ที่วะวะဖြูๆนะฮาเลลูยาลาลาปาๆนะอาเมนตะคามาทมิ้งมะง่บเบ้ ပစမရှိလို့ကလေးတွေကိုចောင်းမထားနိုင်ဘူးဆိုរនេရတစ်ရက်မှမရှိပဲဒီနေ့ထိចំမកလေး၃យ៉ាងកងកងចောင်းတက်နေប াড় េ ਹ ាឡេលូយ៉ាកងកងចောင်းពុណៃប াড় េចောင်းជုံណៃប াড় េទ ුරු សாឈិនណារីអញ្ញံဈေးជីရဒီမှာពីសារីហូនេហុំសេះទွားរពីសាជួយដែរទ ුරු អាចចំមកពីសាសាភူးតလားតែធិនသေးလိုက်တာเนาะចំမတို့ថាមីរីអញ្ញံចៃដែរហាលូចំမတို့យ៉ាងកុំមកប្លောက်ဈေးឈីលេဆိုរပြောပြដែរចំမពីសាတစ်ឆက်ကိုအချက်ជីဆိုရင <laughs> ် โกถางลูกပြောတော့သူကလန့်နေပါတော့သူကဒေါ်လာနဲ့တွက်နေတာပါကိုထောင်ဆိုတော့ကိုထောင်လို့ကျမပြောတိုင်းကိုဒေါ်လာလို့စင်စါအဲ့ဆိုအဆင်ပြေသွားမယ်အဲ့ဒါနဲ့အချက်သေးကို4500ဒီမှာလို့ပဲဖုန်းဆက်လိုက်ရင်အိမ်ပို့တယ်လို့ကျမတို့ရန်ကုန်လဲခင်မီနေပါပြီလို့ဖုန်းဆက်လိုက်အိမ်ပို့တယ်ကျမတို့ပီဇာဒီနိုင်ငံရောက်မှအစားဟုတ်တာကျမတို့တာတာအမိတွေဖယားရှင်ရဲဂျေစုကြောက်ခင်မီတယ်လို့ ကြမ်းမကလေး၃ရောင်ပီဇာရမ်းကြိုက်တယ်လို့အဲ့ဒါကြောင့်နောက်အမေရိကန်များမတော်စာရောက်ခရင်ပီဇာကျွေးကြပါအဲ့ဒါပီဇာရမ်းကြိုက်တယ်သူတို့ကသူတို့အများစားချင်တယ်စုံဖြက်တယ်တကားကလေးပီဇာမိသားစုအတူတူစားမယ်ဆိုရင်မြန်မာဝင်၂တောင်းကျော်ရင်းမယ်နှစ်ချက်တန်ချက်အကြီးနှစ်ချက်မှလောက်တယ်ပေါ့နော်ဒါမှမိ၅ရောက်ဆိုတော့အဲ့ဒါနဲ့ရင်းမယ်သူတို့ကယုံကြည်ခြင်းနဲ့စိန်ခေါ်တယ်ပီဇာဖိုးစိုက်မလားကလေးတွေကိုအဲ့ဒါနဲ့သူတို့လည်းအများစားချင်တာအတွက်စွန့်စားရဲတယ် ตรูยังใจ้แต่ปิ๊ซซี่ตั่วแล้วแหวยเย่แห่แหนะเฉยมาတော့ပတ်စာမထုတ်ဘူးသူတို့မှာဟိုသူများတွေမုတ်ဖိုးပေးတတ်တယ်မုတ်ဖိုးလေး씩တက်တယ်အဲ့ဒီမုတ်ဖိုးလေးတွေကိုသူတို့စုထားတယ်စုဘူးထဲမှာဒါပေမဲ့ပီဇာအရန်ဆားခြင်းတဲ့အခါမှာဥပမာ3-4လာမှာတစ်ခေါက်လောက်ဘောเนาะအဲ့ဒီညိညက်နေတော့ပီဇာပဲဆားမယ်လို့စုံးပြေရင်သူတို့ညီကို3ရောက်တကယ်ဆက်ကပ်ပါတယ်တစ်ယောက်8000ထုတ်တယ်အဲ့ဒါနဲ့သူ့အဖေကလည်းမှာလိုက်တယ် จม้าก็เลยป่าวเวรมาเลยซ้าได้อันนี้มาตรุษประสัน9000จ่าทาไปแล้วเอ้าวีซ่าโบอ่ะ18000พี่หลาโบค่าสิ3000ไปยาเลยเอ้ออั่วปอนเนาะไอ้หลูสุดโลษิ่งวีซ่าตะข้าวมีตาสุซ้าลงยาเลยปอนเนาะไอ้หลูမျိုးเนี่ยโหบยาตะคิงอ่ะจม้ารูล่าซาเนี่ยซิ้นซ้ายินบ่มาไม่หอบไปมั้ยปอนเนาะตา묘ริซ้าโบเปนเนตริถั่วโบเหมียวเล่นเสียไม่ใช่ป่าวดาใบแม้จม้าบ่ห่วงจีเลยซอ ကျမတို့မှာအခြေအနေနဲ့မဆိုင်တော့ကောင်းကြီးဖယားမှာရှိတယ် हालेलु ယာဒါကြောင့်ကျမဟာကောင်းကြီးမင်္ဂလာရဲ့တက်တည်ဖြစ်ဖို့ဖယားကဖန်ဆင်းထားတာဖြစ်တယ်အရင်တော့ကျမနားမလဲဘုရားရှင်ကပြောလဲဆိုပေသူသူ့တယောက်တည်းရေပေါ်မှာလမ်းလျှောက်တာမဟုတ်ဘူးသင်လမ်းလျှောက်တယ်တဲ့အဲ့ဒါနဲ့ကျမပြောဘုရားသခင်ကျမဘယ်တော့ရေပေါ်မှာလမ်းလျှောက်ပြီးလဲလို့ပြောတဲ့အခါမှာရေဆိုတာတဲ့ရေလို့ပဲမစင်စားနိုင်တဲ့ရေဆိုတာလမ်းလျှောက်လို့မရဘူးတဲ့ရေပေါ်မှာလျှောက်ခြင်းဟာတဘာဝလုံဖြစ်ရပြည့်တဲ့ပေသူသူ့ဟာဘယ်ပေါ်မှာဘယ်အချိန်မှာရေပေါ်မှာလျှောက်လဲဆိုရင် ယေရ <kung> ှုကလ exactly. <ım Laser> ာခဲ <eye> ့ပါလို့အမိန်ကိုယုံပြီးတော့ယေရှုကိုကြည့်ပြီးလျှောက်လန်းလာတာယေရှုကိုယုံကြည်ခြင်းနဲ့လျှောက်တဲ့အခါမှာယေဘုမတကယ်လျှောက်ခဲ့တယ်တဲ့ပဝင်းကြီးအမုံတိုင်းကိုလုံဖြစ်တယ်ဒါဝိမေယေရှုကအလကားမထားဘူးကိုတော်ကယ်ပါချက်ချင်းကယ်တယ်ဟာလေလုယာကျမတို့ကိုထိုခဲ့တို့မဆမ်းမဲ့တူပါဘုရားရှင်ဖြစ်တယ်အဲ့နေ့ဘုရားရှင်ပေသူတို့ယေဘုမလေယေလို့မစင်းစားလေယေဆိုတာတဘာဝလုံးဖြစ်ရဖြစ်တယ်တင့်သက်တောက်ကိုစင်းစားကြည့်တဲ့မြင်မာပြီးအခြေအနေကိုစင်းစားကြည့် မြမ္မာပြည်အမှုတော်ဆောင်လစာရေး ਨੇ ပးတာကိုစဉ်းစားကြည့်ဒါပဲမဲအဲ့ဒီလစာတဲ့လွန်တဲ့ကောင်းကြီးတင်လာတိုင်း၃နေတယ်ဟာလေလုယားအဲ့ဒီလစာနဲ့တွတ်ချက်လို့မရတော့ကျွဲဝချင်းတွေတင့်ကိုငါပေးထားတယ်ဟာလေလုယားဒါကြောင့်တင့်ဟာဟာလေလုယားတင်တဲ့အတူတူကအမှုတော်ဆောင်တွေဟာရေပေါ်မှာလမ်းလျှောက်တော်သူဖြစ်တယ်ဟာလေလုယားဘုရားရှင်ကိုလက်ခုပ်တီးကြရအောင်ဟာလေလုယားဒါကြောင့်ကျမတို့အရောက်စီတိုင်းဟာလေလုယားမြမ္မာပြည်မှာခက်ခဲတယ်ဟုတ်ပါတယ် တကယ်ပဲခရစ်တော်ကိုယုံကြည်ခြင်းနဲ့ကြီးတဲ့အခါမှာတဘာဝလုံးဖြစ်ရတယ်မှာအောင်မြင်ခြင်းနဲ့ရှောက်နိုင်မှုဘုရားကောင်းကြီးပေးတာဖြစ်တယ်လို့ကျမတို့ခရီးသွားနိုင်ဖို့ဆိုอะမလွယ်ဘူးနိုင်ငံတွေကူးဖို့မလွယ်ဘူးဒါမင်းတစ်တိုင်းကျမတို့အမှုတော်ဆောင်တွေ2010မှာအဲ့ဒီတည်င်းစကားကိုပြောလာတဲ့အခါမှာကဘာကိုတရားဟောဖို့မြန်မာတွေရွေးလိုက်ပြီးဒီကနေ့ကဘာလောကကြီးတွေတင်မတ်ဘသူတွေဆက်ကတ်မလဲအခုမတ်တက်ရပြီဆက်ကတ်ပါလို့ခေါ်တဲ့အခါမှာအယံဝမ်းတာလားကျမတို့အသင်းတော်အမှုတော်ဆောင်တွေအများကြီးမတ်တက်ရဆက်ကတ်ကြတယ်တို့တွေမကြဘူး အဲ့ဒီနောက်နှစ်မှာတို့နိုင်ငံသားတိုင်းပြည်အသည်းတွေမှာတွားကြတယ်အပီးတွားတာမဟုတ်ဘူးเนาะတရားဟောလေလို့ရာကျမတို့လာစားနေလေရင်စိတ်တွေဘာမှမဟုတ်ပြိမ့်မဲ့တို့တွေတွားနိုင်တယ်တချို့ဆိုရင်တွားလုံးလို့တော့မနှဲဆွဲထားရတယ်ဘောเนาะ break ပောက်ကုန်လို့ခยีတွားလို့လို့အမလီရန်ကုန်မှာလှုပ်ပါဘို့နေပါအောင်နေပါအောင်ဆိုအခုလဲအမှုတော်ဆောင်လို့မှာထားတယ်ငါပြန်မလာမိတိုင်အောင်သေရေးရှင်ရမှာတပါဘဘယ်သူမှခยีမတွားရဆိုပြီးတော့ဒီ3လကိုတို့တို့ကိုပိတ်ထားလာ သေးရေးရှင်အပအမှုတော်ဆောင်ကြီးမသွ ाने ရန်ကုန်မှာအတင်းသားတွေတေချာခူးဆိုင်ကြပါကိုယ့်အလုတ်ကိုစူးစမ်းကြပါသေးရေးရှင်မှာတပတ်တခြားခကြီးတွေလုံးဝမစွဲနဲ့စွဲထိုင်လဲအခုဖျက်ဆိုပြီးတော့မလားခင်မှာมาရပါဒါကြောင့်ကျွန်တော်တို့ကိုဖျားရှင်အတိုင်းစမဲ့လုံနဲ့အခန်းကြီးနဲ့ပို့ဆောင်နိုင်တာဖြစ်တယ်နောက်ကျမ်းစဲတစ်ခုလဲကျွန်မကြည့်ခြင်းပါတယ်လို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး7မှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး7ထဲမှာဘယ်အကြောင်းကိုတွေ့ရလဲဆိုရင်အခန်းငယ်18ကနေဒီကကျွန်မကြည့်ခြင်းပါတယ် အဲ့ဒီမှာဒီအခန်းတစ်ခုလုံးမှာဗာအကြောင်းもတွေ့ရလဲဆိုမာရီရယ်မာသရယ်လာဇရုရယ်အကြောင်းရှိပါတယ်မာရီရယ်မာသရယ်လာဇရုရယ်ရှိတယ်အဲ့ဒီမှာလာဇရုသေသွားတယ်လာဇရုနေမကောင်းဖြစ်တဲ့အခါမှာမာရီနဲ့မာသဟာယေရှုကိုလှမ်းအကြောင်းကြားတယ်လာဇရုသူယေရှုကအ යන් ချစ်တဲ့အတွက်ကြောင့်လာဇရုနေမကောင်းတာကြားရင်ယေရှုတော့မြန်မြန်လာပါဘယ်လို့ထင်တယ်ဒါတည်းနဲ့ယေရှုကမလာဘူးမဟုတ်လာပါတယ်ဒါပေမဲ့သူရှိနေတဲ့အဲ့ရက်မှာ तू လှုပ <as> so. ah e ်ဆဲရမပြီးသေးဘူးဆိုတော့ तू အလှုပ်မပြီးသေးတဲ့အဲ့တော့ကြောင့် तू မလာနိုင်ဘူးယေရှုယောက်တဲ့အချိန်ဟာလာဇရုသေလို့သူတို့ရဲ့ယုဒဘာသာနဲ့ဆိုသေတဲ့နေ့တကြိုရထင်းတယ်တကြိုပြီးတော့၄ရက်လွန်မှလာဇရုယောက်ယေရှုကယောက်တာဖြစ်တယ်အဲ့ဒီအခါမှာဒီမှာပြောတဲ့ဇာတ်လေးတို့ကျွန်မဖတ်ချင်ပါလေရှင်ယောဟန်အခန်းကြီး11เท่မှာအခန်းငယ်11ကနေကျွန်မဖတ်ပါမယ်အားလုံးဖတ်များလို့ယေရှုယောက်တော်မူတော့အခါတစ် ပေတရုကိုကြိ cito, ုတွေ့သင်္ကြန်အတွင်း6ရက်လွန်လည်ပြီတဲ့เนาะ6ရက်လွန်ွားပါ ಬಿ အဲ့ဒါဗေတနိယွာဟာတဲ့ဂျေရုရှလင်မြို့เนี่ยကျွန်မစ조사ယူဖတ်တာမရတော့ ပေတနိယွာဒီဂျေရုရှလင်မြို့နဲ့တမတိုင်လောက်သာကွာသည်ဖြစ်၍မာသနဲ့မာရီတို့ဤမောင်သေးသောကြောင့်သူတို့ကိုနှစ်သိမ့်စေလိုသောငါယုဒလူများတို့သည်လာကြ၏ယေရှုချွာလာတော်မူကြောင်းကိုမာသသည်ကြားလင်ကိုတော်ကိုခအီဥ့ချိုဖြူခြင်းငါတော်၏မာရီမူကားအိမ်၌ထိုင်နေ၏မာသကသခင်ကိုတော်ရှိလင်ကျွန်မဤမောင်မသိပါ ယခုဒေလက်ရှိတော်လဲကိုတော်သည်ဖခင်တခင်ကိုဆုတောင်းတော်မူသည်။တမရအတိုင်းဖခင်တခင်ပြောတော်မူမူကို"ကျမတိပါသည်ဟုလျှောက်၏။ယေရှုကလည်းသင်ဤမှောင်သည်ထားမြောက်လိမ့်မည်ဟုမိန့်တော်မူ၏။မာသကလည်းနောက်ဆုံးသောနေ့သည်ဟုသောထားမြောက်ရာကာလ၌သူသည်ထားမြောက်လိမ့်မည်ကိုကျမတိပါသည်ဟုလျှောက်၏"တဲ့။ဒီထဲမှာဗာရေးထားလဲဆိုမာသရဲ့နဲ့ယေရှုနဲ့စတွေ့တဲ့အကြောင်းလေးရှိတယ်။ပေသူ့ကိုကြိုပြီး6ရက်လွန်မှယေရှုရောက်တယ်။မာသဟာခရီးဥကျို့ပြုပြီးတော့ 哦拉撒路ကိ ओ, ု sorry sorry ပေသူပေသူမဟုတ်ဘူးဘယ်နဲ့ပေသူဖြစ်သွား <laughs> ?ယေရှုတည်နေဆရာ။拉撒路သေပြီးတော့၄ရက်လွန်မှပဲယေရှုရောက်တယ်။ယေရှုလာတယ်လို့သတင်းကြားတာနဲ့မာသကတွားကြူတယ်။ကြူပြီးတော့အရင်ဆုံးဘာစကားပြောလဲဆိုတော့ကိုတော်ကိုတော်ရှင့်၊ကျွန်မမအောင်မောင်သေဘူး။ယေရှုကိုဘယ်လောက်ယုံကြည်သလဲဆိုရင်ကိုတော်ရှင့်၊ကျွန်မမအောင်မသေဘူးလို့ယုံတယ်။ ลาซรูตีพยาร้องกเยซูโกขอเเละดาบาเลโซเยซูลายินตู้หมองอพยาปี่ยวโกปี่ยวเมอละติโลผิดเตะจมารุเลเอลูเวมาตะโลยုံมาเลเนาะเยซูกะคัทติ้งเนาะอยากตักไหนไม่ยုံล่ะยုံเนอะดาเนดาบิเมมาตะเซตปิ้วละสกาโจจาโลละยังควรอะยาเลมาตะบาบิ้วดาบิเมเด้โกรอชื่อยินจม่าหมองมาตีอะครูรอตีทวายีบ่เนาะดาบิเมโกรอสุตองยินพยาทะกิงเป้เมอซอจม่าติเดเด้เอลูเลไม่ยုံล่ะยုံเน ကျမတို့လေဖခင်ယေရှုကလှုပ်ပိရင်မမစုံဖြစ်မဲဆိုဟာမာသားလိုအယမ်းယုံတယ်အဲ့ဒါနဲ့အဲ့ဒီအချိန်မှာယေရှုကဗာပြောလဲဆိုသင့်ရဲ့မောင်ဟာထားမြောက်လိုက်မယ်တဲ့သင့်ရဲ့မောင်ဟာထားမြောက်မယ်တဲ့အဲ့ဒီအခါမှာမာသားဘာပြန်ပြောလဲဆိုဟုတ်တယ်တဲ့ဝန်ခံတယ်သူဟာတဲ့နောက်ဆုံးတော့နေရဲ့ဒီသူဒီသူတို့ထားမြောက်ရကာလမှာထားမြောက်မယ်ဆိုတော့ကျမတ်တိတယ်တဲ့အဲ့ဒီဟာဖတ်ရင်လေကျမကိုစကားပြောတယ်လို့ခံစားတယ် ကျမတို့လေယေရှုတက်နိုင်တာယုံတလားယုံတလားမမင်းနဲ့ကိုတော့နမိတ်လက္ခဏာလုံနိုင်လုံနိုင်တယ်ဆိုတာယုံတလားမမင်းနဲ့ဒါပေမဲ့ယေရှုဟာသင်ရဲ့မောင်းထားမြောက်လက်မိလို့ပြောတဲ့အချိန်မှာမာတာကဘာပြောလဲနောက်ဆုံးတော့နေသည်ဦးတော့ထားမြောက်ကာလမှာထားမြောက်လက်မိကျမတို့ကယုံနေဒါပေမဲ့နောက်မှလို့အမြင်ထင်တယ်ကျမတို့ယုံပါတယ်ဒါပေမဲ့နောက်မှလို့ထင်တယ်မာတာလည်းမယုံဘူးလားတီချာပေါ့ယုံတယ်ဟုတ်တယ်ကိုတော့ရှိရင်ကျမမှမသိဘူး ကိုယ်တော်สุต่อยินพยาไปมั้ยตูท้าหม่อมมั้ยဟုတ်เด้หลังสงซ้อนนี่ทีรอตูเนี่ยยုံจีเจอ่ะบาเลยหลังสงซ้อนนี่ทีหุตัวตันชิ้นตูโดท้าหม่อมหรอกาลมาตู้หมองหาไม่ดีเบนะเปลี่ยนท้ามั้ยไอ้นี่อาจารย์ก็ပြောนี่ตาผิดดิดาใบแมดีเฉยมาပြောนี่ได้เยชูပြောนี่ได้ท้าหม่อมมั้ยสร้าเบนี้แหละไอ้นี่นี่ผิดเดฮาเลลูยาไอ้นี่นี่มาผิดเดฮาเลลูยาไอ้นี่นี่มาไอ้นี่สกาပြောอยู่ในคามางาท้าหม่อมชินอาจารย์ผิดเดอัตเส้นชินอาจารย์ผิดเด မကကိုယုံကြည်သောတော့သေလွန်တော်လဲရှင်မေပြောပြီးတဲ့အခါမှာသူတို့လမ်းလျှောက်ကြတယ်အဲ့ဒီမှာယေရှုမျက်ရည်ကျတယ်ဆိုတော့စာမျက်နှာတစ်ခုပါတယ်တတော်များများဆရာတွေကလည်းယေရှုက라ဆုကိုတနာလို့လို့ဒီထဲမှာလေလူတွေကအိုး라ဆုကိုတတော်ချစ်တာပဲသူသေးတယ်ကြာတော့အခုကြည့်စမ်းသင်ချိုင်းတော်သွားကြည့်ပြီးတော့မျက်ရည်တော်ကျတယ်ဒါပေမဲ့ကျမအနေနဲ့ကျမတယောက်ထဲအ내ဖွင့်လိုက်မယ်နော်ကျမကကျမရဲ့ယေရှုဘာလို့မျက်ရည်ကျလဲလို့ကျမခံစားရတာပါလေဆိုတော့ ดูท้าหมยอดเลยมั้ยลูกပြောได้เฉยๆมาตาขอดเด้เอาซ้องซ้อนนี่มาท้าหมยอดดีนี่ท้าหมยอดเลยไม่ยอมนายมูดีนี่นมไอ้ลักษณะขึ้นเลยไม่ยอมมูอะคูเป็นพยาสิตึงกูมะซะနိုင်เนซอเราจมารูไม่ยอมตัดบุตันดะยะဖြစ်တတ်တယ်ဟုတ်တယ်พยากောင်းจีไปနိုင်တယ်ຫນောက်မพยาสิငှာโอเคနိုင်တယ်ຫນောက်わพยาสิငှာကိုဂျေစုပြုနိုင်တယ်ຫນောက်わငါအခြေနေဒီအဆင်ပြေလာမငါသားသုံးပြီးရဲ့အလောက်ကောင်းမငါအလောက်တည့်ရမငါကားပိုင်မငါအိမ်ပိုင်မ မကကလေးတွေက <Yeah. S 1> ျေးလာမလို့အခြေအနေပေါ်မှာကျမတို့စင်စါတက်တာဖြစ်တယ်ဒီကနေ့ခရစ်တော်ပြောင်းနေတဲ့အခြေအနေပဲဖြစ်တယ်ဟာလေလုယားအဲ့ဒီနေ့မှာလာဇရုရဲ့သင်ချိုင်းကိုယောက်တဲ့အခါမှာသူ့ကိုယ်တော်တားကြတယ်အိုးနာဟုတ်ပြီဒါမဲ့သင်ချိုင်းကြောက်တုံးကိုဖယ်လိုက်ပါကြီးသောတန်နဲ့လာဇရုဟာလေလုယားလာဇရုလို့ခေါ်တော်ခณะချင်းမှာလာဇရုဟာ အဝိနပစီပီအသက်ရှင်လက်ထမ်းရောက်လာတယ်ဟာလေလုယာတို့ဘုရားရှင်ကိုလက်ခုပ်တီးပြီးကြည်မွမ်းကြရအောင်ဘုရားရှင်တပြိုးအနေနဲ့စကားဟာလောက်မမှဟုတ်ဘူးဟာလေလုယာသင်ကိုငါရဲ့တန်ချအပ်ဖြစ်ကျမ်းစာစီပြီးလို့ပြောတာအခုပဲကျမ်းစာစီတင်တာဖြစ်တယ်အခုပဲပြေးပြောင်းနေတာဖြစ်တယ်တို့တော်များများအချင်းမှာကျမကြိုက်ခဲတတ်တယ်နေမကောင်းဖြစ်တတ်တယ်ဒါပေမဲ့ကျမကျေးဇူးတော်ချီးမွမ်းတာကျမတရားဟုတ်နိုင်ကျမ်းပါတယ်ဟာလေလုယာ ဟောပိချွမအပြားပြောင်းနေတယ်ဟာလေလုယ။အဲ့တားကြောင့်ကျွန်မအမှုတော်ဆောင်ဖြစ်တာတိတ်ကြိုက်တယ်။တန်ရာဟောတာတိတ်ပြော်တယ်။ဘာဖြစ်လို့လဲဖယားနှုတ်ကပတ်တော်ဟာတကိုးရှိတယ်ဟာလေလုယ။နှုတ်ကပတ်တော်ကရေးတဲ့စက္ကလုံတွေအလကားရေးတာမဟုတ်ဘူး။နှုတ်ကပတ်တော်ဟာတကိုးနဲ့ပြည့်တာဖြစ်တယ်အသက်နဲ့ပြည့်စုံတာဖြစ်တယ်။ ကျမတို့အသက်တောင်ကိုထုတ်ချင်းခွင်းပြီးအရိုးစင်းတဲ့ချေစုပိုင်းချားပြီ ओ, းတော့ထုတ်ချင်းခွင်းနိုင်ပြီးကျမတို့အသက်တောင်ကိုလွတ်မြောက်ပြီးပြောင်းလဲစေနိုင်တာနှုတ်ခဘတော်ဖြစ်တယ်ဒီကနေ့ကျမတို့မာတာအဲ့ဒီမှာကျမဗာမြင်လဲဆိုအိုးကျမယုံကြည်ချက်မာတာလို့ပါလားနင်းနေဆိုရယုံတယ်ဒါပေမဲ့ဒီနေ့တော့မဖြစ်နိုင်ဘူးလို့အချိန်ပေါင်းများစွာဆင်ဆာမိတယ်ဒီနှုတ်ခဘတော်ကျမဆင်ကျင်ပြီးတဲ့နေရာစပါဘို့တော့အခုလေသမီးကိုကောင်းချီးပေးမယ်ဆိုရယုံတယ်လို့ကျမစွတ်တောင်းတာဖြစ်တယ် အဲ့ဒီအချိန်တိုင်းအ <laughs> ိုးမနဲ့ပြန်အတွက်ပတ်စံနဲနေပါလားစဉ်းစားတိုင်းကျမမှာမျောလေးလာစားထုံးမဲရဲ့ဝေးတယ် love ကြရစရာအကြောင်းမရှိဘူးတရားလည်းမဟုတ်သေးတာအချက်တွေပေါ့နော်မောင်တော်မပြို့စရာမရှိဘူးကျမလူအနေနဲ့တွတ်ချင်ဘာမှမရှိဘူးဒါပေမဲ့ hallelujah နှုတ်ကဘတော့ပြောလေမနဲ့ပြန်အတွက်မစိုးရင်နဲ့မနဲ့ပြန်နေ့ဟာဂျာလေးအတွက်စိုးရင်မယ်တဲ့ကျမပတ်စံအိတ်ထဲမှာပတ်စံဘလောက်သိတာဖြစ်တယ် ကျမတို့ရဘိုက်ကိုဖန်ဆင်းတဲ့ဖះဆင်ရဘလောက်စั่นအောင်ထဲမှဝမယ်ဆိုတာဖះတည်ရကျမလုတ်ထားတဲ့ဘိုက်မဟုတ်တဲ့အတွက်ကြောင့်ဖះအပြစ်ပေးနိုင်တယ်ဒီနေ့ဖះចောင်းသွားတယ်သမင်းကျွေးမဲ့သူတိောက်မှအော်ဒါမရှိဘူးအရင်နေ့ရအော်ဒါရှိတယ်ပေါ့နော်အရင်နေ့တွေကတော့ကျမတို့ဆီကကျမနဲ့အတူလိုက်တဲ့ဆီယာညောင်းအောင်ပြောကြတယ်ရောက်တဲ့နေ့ရသမင်းကျွေးတဲ့သူရရမ်းများတော့လေနေလဲဇာညက်နေလဲအဲ့လိုမျိုးဖြစ်နေတဲ့ခါကြတော့မောလောက်အောင်စားရပေါ့နော်အဲ့ဒါ ਨੇ सिया เนี่ยออกก็เลยยันซ้าราวาธนาปาเลยโหเม सिया เซบีโหโซมี้หลอนาเลดเลยဆိုရင်နေကြပါยันก้าวเนี่ยตุยาฮอยันก็ยันကိုพยาก้าวจี้ไปเลยจมารุเตนออกตุยาฮอดอเเตตุยาฮอยันก้าวเนี่ยนําเมจี้ดาตูเล่ปาเลยจมารุมิชชั่นไรท์เตอร์ဖြစ်တယ်ဒီညနေတุยาဟောမယ် तू จမရခဲ ఓ လဲဖြစ်တယ်အဲ့ဒါ सिया เซบี तू ก็လေダーမျိုးจ่ายดาละကျွန်တော်อ่ะชูเกินနေจี้ดาแท้แท้อซ้าซ้าราวามาปาเลยโซวาล่ะอืม तू อ่ะอะเนี่ยနေတိုင်းပျော်နေတာအဲ့ဒါ ਨੇ နောက်စင်ကာပူမှာအမှုအခုသင်္ဥ်ဆီကလုံနေတဲ့ဆီကကင်းပေါင် तू လဲလေအစားတောက်ရမ်းဝါနာပါတယ်လူသာငဲတာတခါတည်းလူကတော့ကျမတို့ထက်ကြီးတယ်ပေါ့နော်အဲ့ဒါကျမတို့ကကျမတို့အဖွဲတယ်လူကြီးလူကြီးပေါ့မဟုတ်လဲ तू ကိုကြီးလို့ तू လူကြီးဆိုပြီးတော့သူ့ကိုစားကြတာဖြစ်တယ် तू လဲအစားတောက်ဝါသနာပါတယ်စားနိုင်သလားမင်းเนะသူတို့နှစ်ယောက်ဗာပြောလို့ငါတို့ကို့ रे youth conference အတွက်ပေါ့เนาะလူငယ် conference အတွက်တဲ့ဖိတ်တယ်လို့သတင်းကြားပြီးແມတဲ့အခုနာမည်ပြောင်းရမှာထင်တယ်တဲ့ youth conference မဖြစ်နိုင် food conference ဖြစ်မှာဆိုပြီးတော့ပေါ့เนาะ youth conference ကတော့သုံးရက်ထဲပြီးတော့ပါပြီးလို့ food conference ကတော့ဒီနေ့ ठी ပေါ့เนาะဒါပေမဲ့ bike ကိုဖြတ်ဆင်းတဲ့ဖရះစီဟာนี่လဲမနေ့ကစီဝေးပြီးတဲ့ခါမှာ bike စားတော့မယ်ဆိုတာသိတာဖြစ်တယ် ซีเวปิปิเจนตะยอดก็ลาขอเลยสยามมารุสยามรุก็จ้วยฉินนะฮาเลลูยาเอ้าเนี่ยบุฟเฟ่ซ้าพี่ยောက်ลาดาบ้าตึกတော့စိတ်မကောင်းซ้าနိုင်တာတော့မဟုတ်ဘူးဗောနော်ซ้าฉินလို့လို့မဟုတ်ยังจ้วยလို့พยาธะทခင်หาตีดาဖြစ်တယ်ฮาเลลูยาจิมารุมาอฉีณีก๊องเสียမလို့ဘူးอฉีณีก๊องเนี่ยพยาရှိดา ဖြစ်တယ် हालेलुया ကျမတို့ရဲ့ခံစားချက်တွေကောင်းမှုအ திக ားမဟုတ်ဘူးယေရှုဟာကောင်းမြတ်တော်ဆိုတာနားလည်ဖို့အ திக ားဖြစ်တယ်အဲ့ဒီခါမှာကျမတို့နေတိုင်းနိမိတ်လက္ခဏာနဲ့ဘုရားရဲ့ကောင်းမြတ်ခြင်းယေຊုပြုခြင်းနဲ့ဘုရားရဲ့ပို့ဆောင်ခြင်းကိုခံစားတာဖြစ်တယ်နောက်ဆုံးဥပမာလေးတစ်ခုစီသွားချင်ပါတယ်လုရှင်လုကာခရုဝင်အခန်းကြီး23ထဲမှာဖြစ်ပါတယ်လုရှင်လုကာခရုဝင်လုရှင်လုကာခရုဝင်အခန်းကြီး23 အခန်းငယ်39ကနေပြီးတော့43ဖတ်ချင်ပါတယ်လို့ရှင်လူကာခရွင်ဝင်အခန်းကြီး23အခန်းငယ်3အခန်းငယ်39ကနေ63ဆွဲထားသောလူစုနှစ်ယောက်တွင်တစ်ယောက်ကတင်းဒီခရစ်တော်မှန်လင်ကိုကို၎င်းငါတို့ကိုယ်၎င်းကဲ့တင်လို့ဟုကိုတော်ကိုယ်ကဲ့ရဲ့၏ဆိုလေ၏တယောက်မှာမိမိအဖော်ကိုဆုံးမဝရ် သင်သည်ဤသူဤသူအပြစ်ဒဏ်ခံရပေဘုရားသခင်ကိုမကြောက်တလို့မာတို့ဒီကိုပြုမိသောအပြစ်နှင့်အလျောက်ခံရသည်ဖြစ်၍တရားသည်ဖြစ်ခံရကြ၏ဤသူမူကားအဘယ်အပြစ်ကိုများမပြုဟုဆိုပြီးလဲသခင်ကိုတော်သည်နိုင်ငံတော်သည်လက်ကြွလာတော်မူသောအခါအကျွန်ုပ်ကိုအောင်းမေတော်မူပါဟုယေရှုကိုရှောက်ဆို၏ယေရှုကလည်းငားအမှန်ဆိုသည်ကယနေ့တွင်သင်သည်ငါနှင့်အတူပြရတိသူဘုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏ ဒီတဲမှာဘာအကြောင်းကိုတွေ့ရလဲဆိုရင်ယေရှုလက်ဝါးကားနဲ့မှာအသေးခံတဲ့အချိန်မှာဓမြလူဆိုးနှစ်ရောက်နဲ့အတူတူပေါ့နော်ဓမြလို့မပြောဘူးကျမ်းစာလူဆိုးဆိုလူဆိုးနှစ်ရောက်နဲ့အတူ베ညာမှာချိတ်ဆွဲခြင်းခံတယ်အဲ့ဒီလိုချိတ်ဆွဲခြင်းခံတဲ့အချိန်မှာလူဆိုးတစ်ရောက်ဟာခရစ်တော်ကိုကဲ့ရခဲ့တယ်တင်းဟာပေါ့နော်လူဆိုးနှစ်ရောက်မှာတရားတင်းဟာခရစ်တော်မှာကိုကိုကိုလဲကဲပါငါတို့လည်းကဲလို့ကဲ့ရပြီတော့စကားပြောတာဖြစ်တယ်အေးနင်ဖျားဆိုလို့ရှိရင်ပေါ့နော်ကဲလိုက်လေနင့်ကိုနေ ငါတို့လည်းကဲလိုက်လေဆိုတော့ခဲ့ပြီဆိုတာဖြစ်တယ်ဒါပေမဲ့တစ်ဖက်မှာချိန်ဆထားတဲ့လူဆိုကဘာပြောလဲဆိုတော့သူဟာနောင်ထားရတာဖြစ်တယ်ဘာဖြစ်လို့နောင်ထားရတာလဲလို့ပြောလဲဆိုလို့ရှင်လူတိုင်းကအပြည့်ရှိတာမှန်ပေမဲ့နော်နောင်ထားရတဲ့သူကပဲကိုယ့်ကိုယ်ကိုအပြည့်ရှိတာဝန်ခံတာဖြစ်တယ်ကျမတို့ကဲတင်ချင်းအိမ်ကလေးဝင်ကားဘူးတဲ့မြန်မာပြည်မှာတယောက်ပြီး بوا 1 by 1ဗုဒ္ဓဘာသာလေဝင်ကားဘူးတဲ့လူကြီးတွေပေါ့နော်ကျမ crypto ဟာအပြည့်ရှိတဲ့သူကို แกเดโมล็อกเอาลาดาဖြစ်တယ်လောကလူသားတွေအားလုံးအပြစ်ရှိတာဖြစ်တယ်ဒါကြောင့်ခရစ်တော်ဟာကျမတို့အတွက်အပြစ်တော်လောကကနိုင်မ <laughs> ှာလာခံတာဖြစ်တယ်แกသင်တာဖြစ်တယ်လို့ပြောတော့အဲ့ဒီမာနာကြီးတဲ့ไอ้လူကြီးတောင်เนี่ยကျမစုံဘူးတယ် तू อ่ะငါកောင်းနေလို့တတ်မှတ်တယ် तू ကို तू ငါအပြစ်သိမ့်မရှိဘူးប៉ុណ្ណोငါកောင်းသားပဲလို့ तू ကို तू ថាအဲ့ဒါ ਨੇ ကျမဘာသဘောပေါက်လဲဆိုတော့အပြစ်ရှိတယ်ဆိုတဲ့နှလုံးသားဟာနှောင်သားရတော့နှလုံးသားဖြစ်တယ်ဆိုတော့ကျမသဘောပေါက်တာဖြစ်တယ် ခွစ်တော့အားဖြစ်ပေါ်တော့ဒီတန်တဲ့တစ်ဖက်မှာရှိတဲ့လူဆိုတော့ဗာပြောလဲဆိုငါတို့ဟာတဲ့တလောက်လဝါကတတ်လာအောင်အချိတ်ခံပြီးဟိုလူကလေဒင်းဒင်းမြီးမာနေသေးတာဖြစ်တယ်။သူ့မျိုးတော်ကကဲနိုင်သေးတယ်။သူ့ရဲ့သိခံရမဲ့တလောက်တော့ချိန်ဆွဲချင်းခဏတော့တစည်းတော့မခြေွယ်သေးဘူးပေါ့နော်။ဒါဆက်တော့အခုပဲအသက်ထွက်တော့မယ်။ဒါတော်မှမာကြောသောနှလုံးသားရှိနေသေးတာဖြစ်တယ်။တချို့လေအခုပဲငရေသွာပါမယ်ဆိုမှ အကူကအသက်ထွက်တော့မယ်ဆိုမှတအားခေါင်းမာတယ်သူရှင်နေပါတော့ရမ်းအကူအသေးရဘာဖြစ်လဲဆိုတာမျိုးတော့เนาะတကယ်ပဲအောင်းစရာကောင်းတယ်ဒါပေမဲ့ဒီနေ့ပေါ့เนาะဒီဘက်လူโซကကြတော့ဘာပြောလဲဆိုတော့ငါတို့ဟာတဲ့นอนဒါရရတယ်လို့ကျွန်မခံစားတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့နှလုံးသားဟာကျိုးပဲ့နေပြီအခုသေတော့မယ်အခုလဝါးခားတိုင်းမှာအသက်ခံနေပြီအသက်ခံခံကာနေအသက်ထွက်ခံနေပြီเนาะအဲ့အခါမှာ तू นอนဒါရငါတို့ဟာတဲ့ငါတို့အပြစ်နဲ့လောက်ငါတို့ခံရတာဖြစ်တယ်တဲ့ တဖက်ကလူကိုဆုံးမပါပြီးတော့ဆုံးမပြီးတဲ့အခါမှာခရစ်တော်ကိုပါပြကိုတော်တဲ့ကိုတော်နိုင်ငံတော်တီထောင်တဲ့အခါမှာကျွန်တော်ကိုအောင်မေ့ပါတဲ့အောင်မေ့ပါဆိုတဲ့စကားဟာဝမ်းနေတဲ့ကြေကွဲတဲ့စကားဖြစ်တယ်ကဲပါလို့တော်သူမပြောရဲဘူးအပြစ်ရှိတယ်လို့ခံစားတဲ့သူတယောက်ဟာကဲတင်ခြင်းတော်မခံထိုက်ဘူးလို့ခံစားတယ်ကျွန်မအကိုကြီးကသက်ေခံဘူးတယ်ကျွန်မအကိုကြီးကစစ်သားကျွန်မအဖေဆုံးပြီးမှကျွန်မအဖေကလည်းအရှက်ရှိဆိုတော့နော်တန်းရင်ဘူးရှေ့တန်းမှာဆုံးတယ် อันนั้นเนี่ยซ้องเนี่ยขาจากละตู้ใส่มานาจีมุอเปวาရှိတဲ့ခါကြာတော့အဲ့ဆုံးပြီးနောက်တက်มาတူဘိုးဖြစ်တယ်ဘိုးဖြစ်တဲ့ခါကြာတူဘိုးကလေးဘိုးอ่ะဘိုးဖြစ်ခါစာมายูยูမိုင်းๆเนี่ยစစ်တိုက်ခဲ့တဲ့စစ်ဘိုးတောင်ဖြစ်တယ်အဲ့ဒါเนี่ย तू อ่ะတန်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 နဲ့ငါအဖေလည်းเตတယ်ဗาะဒီစစ်ပွဲတွေဒီရှေ့ด้านมาပဲလှုပ်จั่นခံတယ်ဆိုတော့ยูยูမိုင်းๆเนี่ยဒီตะบงเนี่ยရှိနေတာยังม่ုံตี้แหะနှလုံးသားเนี่ย ตู่หายูไม้ๆตู่ม้ายဆိုရင်စစ်ပွဲရှောင်တယ်ပေါ့เนาะโหဘက်ကดีဘက်มาရှိတယ်ဆိုโหဘက်ရှောင်ดีဘက်อ่ะไอ้หลูရှောင်จ๋าตะชาตัดดิอ่ะจมอโกก็เลยไล่ရ <laughs> ှားด่าไล่ตัดด่าไอ้หลูเนี่ยบัวมาဖြစ်ติลูပြီးတော့มีท้าสู้นั่นแหละเวอภีเลยสู้กันซะซอใจติลูနေတယ်ตู่บัวมาปေါ့เนาะอเมจมอเมก็တော့ไม่ติอยู่ต้ายีเหลิงมาปေါ့เนาะต้ายีอเลิงมาเลยปေါ့だแม้อเวมาซอตู่อ่ะตะแค่ยูไม้อ่ะหนีเก้อล่ะ က right ျမအမှုရောဆောင်ဖြစ်လို့နောက်ဘိုင်းမသူ့အချောင်းကိုကျမအငဲဆုံးဖြစ်ပြီမဲ့သူကပြောပြလာပေါ့နော်။သူအမေကိုတော့ဘယ်တော့မှမပြောနေသားလိမ်မာလို့ပဲသက်သက်လုံးသတ်မှတ်ပါစေပေါ့နော်။အဲ့ဒါနဲ့တရက်ကျတော့ကျမတို့ရန်ကုန်ကိုလာလေတယ်။ကျမတို့အသင်းတော်တစ်ခုသွားတယ်။အဲ့ဒီအသင်းတော်မှာဝิญညာတော့လှုပ်ရှားတော့နောက်ဆုံးစွတ်ဒေါင်းတဲ့အချိန်မှာသူဘာအနက်ရရလဲမှတ်လဲလူသေးပုတ်စော်ぴင်းぴင်းထန်ထန်သူ့နှာခေါင်းမှာရတယ်။ကျမတို့တယောက်မှမရဘူး။ ဖះရเจ้าထဲမှာအဲ့အနန်ရရအเจ้าမရှိဘူးဒါပေမဲ့ तू ဟာရှေ့တန်းမှာလူသေးပုတ်ဆော်တွေများစွာနဲ့အကျောင်းဝင်ခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအနန်ကိုကောင်းကောင်းသိတယ်အဲ့ဒီကောင်းကောင်းသိတဲ့လူကိုအဲ့ဒီနေ့ဖះရเจ้าမှာ तू နှနှောင်းထဲမှာလူသေးပုတ်ဆော်ကောင်းကောင်းရတယ်အဲ့ဒီနေ့မှာ तू မျက်ရည်ကျတယ်တသက်လုံးမရမျက်ရည်မကျဘူးဒင်းဒင်းမြင်ခဲ့တဲ့လူတယောက်ဟာအဲ့ဒီနေ့မှာငှားအပြစ်များတော့ तू ဖြစ်တယ်အပြစ်တောင်ရရအပြစ်မဟုတ်ဘူး စစ်ပွဲမှာလူတက်တယ်ဆိုလားစစ်တိုက်နေတဲ့ဒေတယ်ဆိုလားတရားသောအမှုလို့ရှေ့စစ်သားတွေကတုံသင်တယ်လေဒါတရားသောအမှုတရားသောစစ်ဆင်ရွဲတယ်ဆိုရဲအတွေးခေါ်ဟာရှိတော့စစ်ပွဲများစွာဆင်ရွဲပြီးသူ့သေးကိုသေးပြစ်ခဲ့ပြီးတော့ပြစ်ခဲ့ပေမယ့်သူ့အပြစ်လို့သူလုံးဝမတင်ဒါပေမဲ့အဲ့ဒီမှာလူသေးပုတ်ဆောင်နှမ်းဟာသူ့ရဲ့နှလုံးသားကိုခြောက်ခြားစေတယ်ငါဟာရိုးရိုးလူတော်မဟုတ်ဘူးလူတက်သောသူဖြစ်တယ်ငါလက်ဟာသွေးစွန်းတဲ့လက်ဖြစ်တယ်လို့အနေရစပါပြီးသူနောင်တာရဒါနဲ့တဲ့ new how မသူဆက်ကတ်တယ်။ဘာဆက်ကတ်တယ်ဆိုဘုရားရှင်မျက်ရည်ကျပြီတော့။ဘုရားရှင်ကျွန်တော်ဟာငငယ်တော့ဆန္ဒစကူးတက်ဘူးလေ။ဘာတက်ဘူးလဲဆိုတော့မောရှိအကြောင်းကြားဘူးတယ်။မောရှိကခါနန်ပြည်ဝင်မှုတဲ့တောင်းပွားအဲ့ဒါမဝင်ရတဲ့အခါကျတော့ဘုရားရှင်ကိုခွင့်တောင်းနေတဲ့။ဘာတောင်းလဲဆိုရင်ကိုတော်ကျွန်တော်ခါနန်ပြည်မဝင်ရပြိမ့်မယ်။ခါနန်ပြည်ကိုမြင်မရစေ။မြင်ခွင့်လေးတော့ပေးပါ။ကျွန်တော်ရဲ့ဣတိလလူမျိုးတွေဝင်မဲ့ခါနန်ပြည်လေးကိုတော့မြင်ခွင့်ပေးပါလို့ ဘုရားရှင်ကိုတောင်းတဲ့အခါမှာမောရှေကိုဘုရားရှင်ကပြရခဲ့တယ်ဆိုတာကိုသူသတိရတယ်။အဲ့ဒါနဲ့သတိရတော့အိမ်ညမှာညရတဲ့ညမှာမျက်ရည်နဲ့ဆုတောင်းတယ်ဘုရားရှင်ကျွန်တော်ဟာအပြစ်များတော့သူသွေးစွန်းတော့လက်ဖြစ်တယ်။ကျွန်တော်ဟာကောင်းကင်နိုင်ငံနဲ့မထိုက်တန်ဘူး။ကောင်းကင်နိုင်ငံမှာမထိုက်တန်ဘူး။အပင်ငယ်နဲ့လွတ်ပြီးကယ်တင်ခြင်းရဖို့လဲထိုက်တန်တော့သူမဟုတ်ဘူး။ဒါကြောင့်ကျွန်တော်ကိုကောင်းကင်နိုင်ငံထဲမှာလက်မခံရင်ဒါမှအပြစ်သားတယောက်ရဲ့ဆုတောင်းတာနော်။ ကောင်းကင်နိုင်ငံထဲမှ um ာလက်မှတ်နိုင်တယ်တေ Likewise, ာ uh ့မ huh. ကောင် <S <S uh းကင်တကားလ yes, ေးတော့ဝင်ခွင့်ပေးပါကောင်းကင်တကားလေးတော့ဝင်ခွင့်ပေးပါလို့သူສູດຕ້ອງນາဖြစ်တယ်ອဲ့ດິໂລສູດຕ້ອງເຄແລະຍ່າຫນောက်ໄປມາພະຍາສິນາຕູ້ກໍລັນປ ્યા ແດຄຣິດໂຕຫາຂຶ້ນລົ້ນໃນတော့ພະຍາဖြစ်တယ်ຮາເລລູຍາ ha ເຕງໂກອະປິດຊີຕະຍ່າກໍຂຶ້ນລົ້ນတော့ພະຍາສິນဖြစ်တယ်ອະປິດຊີໂຕຕູ້ກໍເກເຕນອັ້ນຕ້ອງກາອີໂລກາກໍ ตัวลาได้โซ่ได้สึกาหมานท้อสึกาဖြစ်တယ်ทิศาเนี่ยပြည်ဆုံးတော့สึกาဖြစ်တယ်တယောက်โลกလူသားတွေတယောက်မှာအပြစ်ခင်းတောက်တူမရှိပါဘူးဒါပေမဲ့โลกလူသားจမတို့အရောက် सी တိုင်းล้วย यीशु ဟာအပြစ်죄ကိုလဝါးကတိုင်းมาပေးဆက်တာဖြစ်တယ်ဒီကနေ့ यीशु ဟာဒီအချိန်မှာလဝါးကတိုင်းมาပေးဆက်ခြင်းဟာဒီလူโซနှစ်ယောက်အတွက်ပဲမဟုတ်ဘူးจမတို့အားလုံးအတွက် လုံခဲ့တော့နှစ်ပေါင်း2000กว่าအပြစ်ကျွေးရှိသမျှကိုပေးချေခဲ့တော့အမှုကိုလက်ဝါးကားတွေမှာအမှုပြီးပြီလို့ယူခဲ့တာဖြစ်တယ်။အဲ့ဒီအချိန်မှာဒီလူဆိုးလေးကနှောင့်သားရတယ်။အဲ့ဒါကြောင့်သူရဲ့အောင်းမေပါဆိုတဲ့စကားလေးကိုကျွန်မဖတ်မိတဲ့အခါမှာကျွန်မအကိုဒေါသကြီးရတယ်။ကျွန်တော်အပြစ်များလုံးလို့မထိုက်တန်လို့ကောင်းကင်နိုင်ငံတော်ကဲတင်ပါဝင်ခွင့်ပေးပါလို့ကျွန်မအကိုဆုမတောင်းခဲ့ဘူး။တရားလေးပဲမြင်ခွင့်ပေးပါလို့တောင်းလျှောက်ခဲ့တယ်။ဒါပေမဲ့နောက်ပိုင်းသက်သက်ခရစ်တော်ဟာသူ့ကိုကယ်တင်ပြီးထာဝရတဲ့ပေးပါလား။ ကောင်းကင်နိုင်ငံဟာ तू အမွေခံဖို့ရန်ခရစ်တော်ပြင်ဆင်ပေးပါလားယုံကြည်နဲ့နောက်ပိုင်းမှာတမအကူကလုံးဝဥဒ္ဒေပြောင်းလဲတော်သူဖြစ်တယ်စစ်တက် theme အရာရှိ theme နေပေမဲ့ဘီယာမတော့စေးလေးမတော့ကွန်မစားပဲဖျက်ရနေရောညရောဒူးထောက်လက်မြောက် suit down ပြီးဖျားမှာအနန္တတော်သူဖြစ်တယ် तू အတ္တသားအဖြစ်ဖြားနာပြောင်းနေတော်သူတွေချုံနောင်ခံတော်သူတွေ သူရ <OR> ဲ mm. Arrow, that, ့ရဲပေါ်ရကြီးကျယ်ပြားတဲ့ကိမဆောင်နိုင်ဘူးသူ suit down ပြည့်တဲ့ချက်ချင်းကောင်းတယ်ကင်းဆောင်နိုင်တယ်လုံးဝခါရိုးစစ်လွဲပြီးတော့မထနိုင်တဲ့အဖွားရီလိုယေစုနာမနဲ့ခါကျွန်တော်လည်းစွဲကြည့်မှအရင်စွဲရင်လည်းဒုက္ခရောက်တော့မှဆိုးလို့ပါတော့သူ suit down ပြည့်တဲ့노ဆောင်မှုရိုင်သူလှုပ်တယ်ကျွန်မအကိုရဲ့အတ္တသာစစ်သားတယောက်ပါဒါပေမဲ့ခရစ်တော်အဖြစ်နမိတ်လက္ခဏာများဆောင်တဲ့ဖခင်ဘုံတော်ထင်ရှားတဲ့အတ္တနဲ့ဒီနေ့အသက်ရှင်နေတယ် ลูกကြီးတွေဧကန်ပွဲများစွာมาตู่ตัวដែរဧကန်ပါတယ်ဒါဗိမဲအဲ့ဒီဧကန်လက်းးထဲမှာအိုးသူတို့လည်းဘီယာလောက်တော့တောက်တာပဲအရက်လောက်တော့တောက်တာပဲဆိုပြီးတော့တစ်ခွက်တလီမှာရောင်းမှာမတော့ပဲ ਨੇ အမကြီးစားပြီးပြန်လာတော့အကူဟာ جماعه အကူဖြစ်တယ် hallelujah ဖယားရဲ့နာမတော့ตายဘုံကြီးပါစေသူဝမ်းမြောက်လုံးလို့ခရစ်တော်ရဲ့ကယ်တင်ခြင်းကိုဝမ်းမြောက်လုံးသူဘဝတစ်ခုလုံးကိုရဲ့အလင်းလင်းဘို့ပဲဒီနေ့ဒီစက္ကန့်နေတာဖြစ်တယ်ဒီကနေ့ဒီလူโซဟွာအောင်မေပါဆိုတဲ့စက္ကန့်လုံးလေးဟာ သူရဲ့နောင်တရချင်းသက်သေးဖြစ်တယ်။သူကောင်းကင်နိုင်ငံမှာဖျားရဲ့ကဲတီချင်းရဖို့အထိတောင <laughs> ်မထိုက်တန်ဘူး။အပြစ်များတယ်။အပြစ်များလုံးလုံးအခုတောင်အသေးခံဘူး။အဲ့ဒ <laughs> ီထက်သေခံရမဲ့လဝါကားထဲမှာချိတ်ဆွဲတဲ့အပြစ်တောင်မှနေသေးတယ်။ကိုရောကျွန်တော်ဟာငါရဲနေပဲထိုက်တန်တဲ့သူသူကောင်းကောင်းသိတယ်။ဒါကြောင့်သူဘာပဲပြောလဲကိုရောနိုင်ငံတော်တီထောင်လက်ခါမှာကျွန်တော်ကိုအောင့်မေ့ပေးပါ။အောင့်မေ့ပါဆိုတာကဲကဲပါလို့အထိတောင်သူမတောင်းလျှောက်ရေဘူး။ อภิเษกเจ้าอย่างงูจ้อยสุดตองตาไอ้ไอฉิมมาคริสโตบาပြောเลยเยนี่เวฮาเลลูยาเยนี่เวฮาเลลูยาฮาเลลูยาเยนี่เวฮาเลลูยาဒီကနေ့ကျမတို့အပြစ်เจ้าแก้ติချင်းတော်မခံไถ่ပါဘူးအပယ်ငရဲနဲ့ပဲလုံးလုံးလန်းလာไถ่တယ်နော်သူတွေပါဒီကနေ့မကောင်းတဲ့သူတွေအပြစ်စီတော်သူတို့ကိုချစ်တော်เจ้าလဝါကားနိုင်มาအပေးဆက်တော်သူဟာเยซูဖြစ်ပါတယ် ဒီကနေ့ထိုယေရှုခရစ်တော်ပြလောကထဲမှာပေးဆက်ခဲ့သောပြည်တံတွေပေးဆက်ခဲ့သောခြင်းချင်းအမင်္ဂလာတွေပေးဆက်ခဲ့သောခြင်းချက်တန်ရာတွေသွေးတွေခြွေတွေဟာတင့်အသက်တာအပြစ်လို့ပုံလုံးလုံးလျားလျားလုံလောက်ပြီးဖြစ်တယ်ဟာလေလုယ။တင့်အပြစ်ရှိသမျှကိုဈေးကြောဖို့ရန်တင့်ဟာပြူဆင်ခြင်းဖြောင်းမခြင်းသန့်ရှင်းခြင်းဖျားသောပြစ်ခြင်းအခွင့်နဲ့ဘုံတော်ဝင်စားဖို့လုံးကထိုက်တန်သောသူဖြစ်ဖို့ယေရှုဟာတင့်ကိုစားလောကထဲမှာပေးဆက်ခဲ့တာဖြစ်တယ်။ ဒီကနေ့တခါတလေကျမတို့ခိုင်းကနာတချို့ရှိတာဖြစ်တယ်။အိုးယေရှုကအသေးခါနာဟုတ်တယ်။ဒါပေမဲ့ငါတို့ကောင်းမှဖြစ်မလားလी။မကောင်းရင်ဘလို့လို့ဘုရားကလက်ခံမှာလဲ။ကောင်းဖို့လို့ရတယ်။အဲ့အရာတွေဟိုတော့ကျမကောင်းအောင်လုပ်ပါကောင်းပါလေ။ဒါပေမဲ့ကျမပြောချင်တယ်။သိရင်ကောင်းမှုကုသိုလ်ယောက်တာယေရှုကလက်ခံမယ်ဆိုရင်လက်ဝါးကားတိုင်မှာချိတ်ဆွဲတဲ့အောင်းမေပါလို့ဆူတောင်းတဲ့လူစုကိုဘာပြောမလဲသိလား။ เออဒါဆိုကောင်းတာနည်းနည်းလုံကြည့်လိုက်ဦး။နောက်မှနေ့ကိုငါကြည့်မယ်လို့ပြောမှဖြစ်တယ်။ဒီကနေ့ထိုလ်လူโซဟာရွှေကိုကို twin ทอดတော်ပြည့်တယ်။อาเมนရွှေကိုကောင်းလားမကောင်းဘူး။ပတ်စံရှိတဲ့သူပဲဘုရားကကောင်းတဲ့နိုင်ငံขอမယ်ဆိုရင်ပတ်စံရှိတဲ့တတိသေးတွေပဲရောက်မှာပေါ့။ငွေငွေကြေးကြောက်တာဝယ်မယ်ဆိုရင်လှူနိုင်လို့တာလူဘုရားခင်ကကောင်းတဲ့နိုင်ငံရောက်မယ်ဆိုရင်ပြီးပညာတတ်တွေပဲขอမယ်ဆိုရင်ပညာရှိတဲ့သူတွေ ကြည့်ပဲကောင်းဝင်နိုင်ငံရောက်မှာပေါ့ဒါပဲမင်းဒီကနေ့ဘုရားရှင်ဟာစီတိတိုင်းကျွန်တော်တို့ကိုလက်ခံတော်မူပါတယ်။အာမင်စီတိအတိုင်းကြိုးစုံနေတော်ဘုရားရှင်ဖြစ်တယ်ဖြစ်တိအတိုင်းလက်ခံပေးနေတော်ဘုရားရှင်ဖြစ်တယ်အေးဖက်ဩတာအခန်းကြီး1မှာယုံကြည်သောအဖြစ်ယေရှုတော်ကြောင့်ကယ်တင်ခြင်းရောက်တယ် ကိုယ်ကိုໂຕเจ้าកែတင်ချင်းယောက်တာမှုတ်ဘူးဖះရရဲ့တနာချင်းခရုဏာတက်တက်လို့အတိလင်းဖော်ပြထားတာဖြစ်တယ်။ဒီကနေ့ထူလူစိုးကောင်းတာသွားလို့တည်အောင်လို့မပြောတော့เจ้าဖះရရဲ့နာမတော်ကိုချီးမွမ်းနေ။ဟာလေလုယား။ဘာအခွင့်ရေးဘာ၄မသိသိရမတောင်းပါဘူး။သင်နောင်တရသောနှလုံးသားနဲ့ယေရှုကိုတော်ကျွန်တော်ကိုအောင်းမေးပါ။နောင်တရသောကိုတော်သမီးကိုအောင်းမေးပါလို့ထိတ်ခေါ်လိုက်တဲ့ခဏချင်းမှာ เยซูฮ่าပြောနေပါလေသင်ฮ่าฮาเลลูยาယနေ့ပင်อาเมนယနေ့ပင်ငါနဲ့သူပေါ်มาရှိมะละประติรุပေါ်มาရှိมะฮาเลลูยาသင်ฮ่าเยနေ့ပင်ငါနဲ့သူปรัดตุปุ้มมาရှိมะบาအတွက်เจ้ามาตင့်ကိုพยาရှင်ฉิตတာမဟုတ်ဘူးตင့်ကိုผิดติတိုင်းฉิตတာฉิตတာผิดเเพยาရှင်เมตตาฮ่าอกันแตแม่ดอเมตตาผิดเเจมารูหลูเรฮ่าอกันอันเมตตาผิดเเหลูเรอะบะโลเมตตาเนฉิเลจ้อดอจา lado jao kaung do jao lein ma do jao da mai phaya sin mit ta ma chaw do le chit de ma kaung do le chit de hallelujah ma la do le ten de sin me hallelujah apit si do le apit nya le be yom ma aura sa akhan ji nga de ma apit nya le be lut se so do phaya sin ha mit ta do shin khrit do phaya pi ba le do phaya sin ko lak khok ti pi lo chi mwan ja ya da jao di kan ni ကျမတို့အသက်တာကဲတင်ခြင်းခံရဖို့ဘယ်အရာဘယ်အယိချင်းလိုအပ်တယ်လဲဒီကနေ့ယေရှုကိုကိုတော်ကျွန်မဒီမှာရှိတယ်ကျွန်တော်ဒီမှာရှိတယ် hallelujah ကျွန်တော်ကိုကိုတော်အောင်းမေပါအပြည့်စီတော်သူ့ကိုကဲတင်အတောကဒီလောကကိုကြွားလာတော့ယေရှုဟာယခုပင်သင်ကိုလွတ်မြောက်စေချင်တာဖြစ်တယ်ယခုပင်ကဲတင်ခြင်းပေးချင်တာဖြစ်တယ်ကျွန်မအကိုရဲ့အသက်တာအရာသိုးသောမှိုင်မဲ့ခဲ့ပြီးမဲ့ထိုနေ့ရဲ့မှာ ခရစ်တော်ကဲတင်ချင်းကြောင့်ဝမ်းမြောက်ခြင်းကိုခံစားရတဲ့အခါခရစ်တော်နဲ့အတိတ်တော့အသက်သာဖြစ်ဖို့ပြောင်းလဲစေနိုင်တော့ဘုရားရှင်ဟာဒီကနေ့မိ쇠ကိုယခုပင်မဆာဘူးလို့ငါအစဉ်သဖြင့်ရှိနေတာဖြစ်တယ်။ယခုပင်ကဲဖို့ရအောင်အစဉ်သဖြင့်ရှိနေတာဖြစ်တယ်။ယခုပင်ကျမ်းမဆိတ်ခြင်းတော့ဘုရားရှင်ဖြစ်တယ်။ယခုပင်ပြည့်တနာရီထက်ကလွမြောက်စေခြင်းတော့ဘုရားရှင်ဖြစ်တယ်။ယခုပင်အခက်ခဲဒုက္ခတွေကကဲခြင်းတော့ဘုရားရှင်ဖြစ်တယ်။ဒါကြောင့်ဒီကနေ့ဘုရားရှင်ထံတော်ပေါ်မှာပြန်လှည့်ပြီးတော့ဝင်ချိတ်ကြကြအောင်ကိုတော် ကျွန်တော်ဒီမှာရှိတယ်ကျွန်မဒီမှာရှိတယ်ဒါကြောင့်ခဏလောက်ကျွန်မနဲ့အတူတူမျက်စိမိတ်ပေးလို့ရမလားမျက်စိမိတ်ပေးပါတော့မျက်စိမိတ်ပေးလို့ရမလားကျွန်မတစ်ခုလောက်မေးချင်ပါတယ်တင်းဟာတင်းအတ္တသားမှာခရစ်တော်ကိုသိကောင်းသိခဲ့မှာပါဒါပေမဲ့တင်းအတ္တသားဒီကလေးညအောင်မှာမတော်တဆထိဆုံးသွားမြင်ဆိုရင်ဘုရားရှင်ရှိတဲ့ကောင်းကင်ဘုံဆိုလက် vartheta ကောင်းကင်နိုင်ငံဘောနော် vartheta အတက်ကိုရရှိမယ်ဆိုလက်ဝိညာဉ်ရစိတ်ချတည်ချမှုရှိပြီးပြီလားလို့မေးချင်ပါတယ် တကယ်လို့တင့်စိတ်แท้မှဇဝေဇဝါဖြစ်နေသေးတယ်ဆိုရင်ဒီကနေ့ယေရှုဟာယခုပင်တင့်ကိုမါးစချင်တာဖြစ်တယ်ယခုပင်တင့်ကိုကဲတင်မယ်ယခုပင်ငါမါးစမယ်ယခုပင်နှိမ့်သက်ပွေသောအခြင်းဖြစ်တယ်ယခုပင်ကဲတင်ရနေ့ရကာလဖြစ်တယ်ငါသမီးငါသားတင့်ကိုငါယခုပင်မါးစမယ်လို့မိန့်တော်မူနေတာဖြစ်ပါတယ်ဒါကြောင့်ထိုတင့်ကိုမါးစမယ်ယေရှုခရစ်တော်ဘုရားကိုတင့်ရဲ့နှလုံးသားထဲမှာနေရပေးချင်တယ်ကိုရောကျွန်တော်ကို အဲတင့်ဟာငါ့ကိုဘုရားရှိခိုးလူရှိမှာကဲတင့်ပါရှင်အသက်ခင်ပြေဝင့်ခံတယ်တနေ့ဘုရားရှိခိုးဟာလေလုယားထိုးသူကိုဘုရားရှိခိုးကောင်းကင်တမန်ရှိမှာထိုးသူကိုကငါဝင့်ခံမယ်အာမင်ငါဟာတသက်တည်ပြုမယ်လို့ပြောတာဖြစ်တယ်ဒါကြောင့်ဘုရားသခင်ရှိမှာယေရှုကတင့်တော်မဆက်ခဲ့ဘူးအာမင်လေဝါကားရိုင်းမှာတင့်ရဲ့အဖြစ်ကျွေးကိုအဆက်껫ချင်းနဲ့ပေးဆက်ခဲ့တာဖြစ်တယ်ဒီကနေ့ယေရှုအတွက်ခੁနာလက်ထောင်တဲ့ညီကိုမောင်မလေးကိုရောအတွက်မဆက်မကြောက် ကိ <ion> <rights> ုယ <ats> ်တ enfin ေ <ouv weakest muj teeth> ha, um ာ့ကိုကျွန်တော်အသက်သာတယ်မှာနေရာပေးလိုက်ပြီစက်ကချင်တဲ့ဘောင်ဝင်ဖို့ရခန္ဓာလက်ထောင်တဲ့ညီကောင်မခန္ဓာအဲ့လောက်အရှိကိုထွက်လာပြီပါလို့ကျွန်မတို့အတူတူစူတောင်းရအောင်နော်ခန္ဓာလောက်ထွက်လာပြီပါလို့ယေစုပြုခန္ဓာတော်ကလက်ထောင်တဲ့ညီကောင်မတော်ကကြီးစုပြုထွက်လာပါထွက်လာပါဖရာရှင်ကသင်ကိုအတိမပြုနေတယ်ဖရာကသင်ကိုကောင်းချီးပေးနေတယ်ဖရာကရခုပင်သင်ကိုကောင်းချီးပေးနေတယ်သင်ရဲ့လက်ထောင်ပြီးသင်ရဲ့စက်ကတော့နှလုံးသားဖရာရှင်မြင်တာဖြစ်တယ်ရတယ်တမီးတို့ဒီလိုလေးပဲ အဲပေတတ်ကိုကြောပေးပြီးရလိုက်ပါရတယ်။ပါပြီယေရှုတင်ပါတယ်ခန္ဓာလက်ထောင်းနဲ့ညီကောင်မရှိသေးတယ်နော်ရှိသေးရဲ့ထွက်လာမယ်ဆိုထွက်လာပါထွက်လာပါ။ဘုရားရှင်တင့်ကိုတည်နေတယ်ဘုရားရှင်တင့်ကိုအသီးမှပြုတယ်။ကောင်းကြီးပေးနေတယ်။ယခုပင်တင့်ကိုမဆမှာဖြစ်တယ်။အမင်းကျမတို့ဒီနေ့ယေရှုကိုကျွန်တော်ကျမအသက်တာထဲမှာကိုရောကဲမခြင်းလိုအပ်တယ်။ကိုရောကိုကျွန်တော်အသက်တာထဲမှာလက်ခံတယ်လို့နှလုံးသားနဲ့ လက်ထောင်တော်သူတွေ送ဖြတ်ချက်ချတဲ့ညီကိုမောင်တော်တွေယေရှုတင်ပါတယ်။ဒါကြောင့်အခုချိန်မှာကျွန်မနဲ့အတူတူကဒီ suit down အချက်ကိုကျွန်မဆိုပေးကျွန်မအရင်တိုင်းပေးမယ်။ဒီအရှိမရှိတဲ့ညီကိုမောင်တော်မများပဲမဟုတ်ပဲအနောက်မှာရှိတဲ့ညီကိုမောင်တော်များလည်းတို့နဲ့အတူတူတဘူပြီးတော့ဒီ suit down အချက်ကိုအတူတူလိုက်ပြီးတော့ဆိုရအောင်လို့ယေရှုခရစ်တော်ဖျားကိုတော့ကိုယေရှုတင်ပါတယ်။သားသမီးတို့အတွေ့လောဟာကတိုင်းမှာအသွေးသွန်လောင်းလေ အပြစ်죄များကိုဆပ်ပေးခဲ့တော့ကြောင်းဂျေဇူးတင်ပါတယ်ဒါမြို့အပြစ်များအတွက်ကိုရထံမှာဝင်ချတောင်းပန်ပါတယ်ကိုရောကိုကယ်တင်ရှင်အဖြစ်အတ္တအနေလုံးသားထဲမှာခေါ်ဖိတ်လက်ခံပါတယ်အတ္တတာတခုလုံးအုပ်ဆိုး၍နေရာယူပါလမ်းပြ၍ပို့ဆောင်တော်မူပါ ယေရှုခရစ်တော်နာမ၌ဆက်ကအနန်စုတောင်းပါ၏အာမင်အာမင်ဟာလေလုယာငရန်ချာဖခါရှင်ကလုံဝအသီးမပြူတာဖြစ်တယ်အာမင်ယခုပင်တင့်ကိုအသီးမပြူတာဖြစ်တယ်ဟာလေလုယာဖခါရဲ့မိသားစုဝင်တွေမှာတင့်ကိုလှိုက်လဲစွာကြိုးဆိုပြီးတော့ဖခါရဲ့ကောင်းကင်နိုင်ငံမှာဟာလေကောင်းကင်တံပံများဟာကြီးမွားခြင်းနဲ့တပိုးခရမုတ်လည်းနဲ့အောင်ပွဲဆင်နေတာဖြစ်တယ်အာမင်သင်ဟာဖခါရဲ့အိမ်တော်သားဖြစ်တယ် ဒါကြောင့်ဖရះရဲ့သားသမီးတွေနဲ့မေတ္တာဖွဲ့ဖို့လိုအပ်တာဖြစ်တယ်။ဖရះရဲ့နှုတ်ကပတ်တော်ဖရះရဲ့စကားကိုနားထောင်ဖို့ရံလိုအပ်တာဖြစ်တယ်။ဖရះပြောသောစကားတွေနှုတ်ပွက်တော်ထဲမှာပါတာဖြစ်တယ်။ဒါတွေကိုဖတ်ယူခြင်းအဖြစ်အင်းရဲ့လာမယ့်နေ့ရက်တွေရှောက်လန်းပါပြီးလို့ရှိရင်ကျွန်မအခုချိန်မှာဗာတွေ့စုတောင်းပေးခြင်းလဲဆိုရင် ဒီအရှေ့အကြီးကိုမောင်မတွေကအဲ့ဒီတွတ်ဆူတောင်းအုံးမဲ့ဆိုလဲရက်လို့ရတယ်မပါတော့ဘူးဆိုလဲရတယ်ဘာတွတ်ဆူတောင်းစီချင်တယ်ဆိုဆူတောင်းပေးချင်လဲဆိုရင်ကျမတို့ဖယားဆင်ရက်ခုဘင်ကျမတို့ကိုကျမ်းမာခြင်းပေးချင်တာဖြစ်တယ်ဟာလေလုယရက်ခုဘင်ကျမ်းမာတခါလေးကျမတို့ကလေးငါနှလုံးရောကငါယောဂပို့ကြီးတယ်လို့စဉ်းစားတယ်သူတို့ကခေါင်းကြိုက်တာလောက်ဘိုင်းနာတာလောက်ပဲငါယောဂပို့ကြီးတယ်လို့ထင်တတ်တာဖြစ်တယ်ယေရှုက เบดูยอกาออกมาปูจี้เลยมันเปลืองฮาเลลูยาเบปัตตนาออกมาแล้วจี้โหลเนี่ยโหอจี้จี้โหรติติลิเบงาဖြည့်ရှင်းနိုင်တယ်โหจี้จี้လေးခနာနေอုံးလို့မပြောတော့เยซูဖြစ်တာฮาเลลูยาโอ้ยอกาอจี้จี้တော့งาเปี่ยวมั้ยอ๋อยอกาติติลิခေါ้งไก่ตาไပ่น่ะเบงาเปี่ยวมั้ย AIDS တော့မเปี่ยวနိုင်ဘူးလို့မပြောတော့ဘုရားဖြစ်တာฮาเลลูยาဘုရားရှင်ท่านတော့ပါမှာယခုဘင်းဘုရားရှင်ငါတင်ကိုเจ๋มมาဘို့ သင်ပင်းနေတာဖြစ်တယ် हालेलुया ငါခံရတော့ဒဏ်ချက်ဖြစ်တယ်တင်းတို့ဟာအနာပြောက်ပြီးသားဖြစ်တယ်လို့ကြည်တိထားတာဖြစ်တယ်ဒါကြောင့်သင်ရဲ့မကျမ်းမှချင်းသ송တရားတဲ့ယခုပင်ဖယားရှင်ပေးပြောက်မယ်ဖယားရှင်စီလုံးဝဒီကျမ်းမှချင်းကိုရယူလိုက်မယ်ဖယားရှင်ကျမ်းမှချင်းကိုရယူလိုက်မယ်ယခုပင်ဖယားရှင်ထမ်းမှာကောင်းခြင်းမင်္ဂလာကျမ်းမှချင်းကိုတောင်းခမယ်ဆိုတဲ့ညီကိုမောင်မမရှင်ယေရှုပြည်ပြီးတော့အရှိကိုထွက်လာပါလို့ကျွန်မချက်စုတောင်းခြင်းနဲ့လို့ကျမ်းမှချင်းအတွက်လိုအပ်တဲ့သူ ထွက်လာလို့ရတယ်ထွက်လာချင်လားလက်မြောက်ပေးပါဦးကျမချင်းအတွက် suit တောင်းခံချင်တဲ့သူတွေဆဲမြောက်ပါလက်မြောက်ရုပ်ကြည့်ချင်းနဲ့လက်မြောက်ပါဟုတ်ကဲ့ဂျေစုတင်နဲ့လက်မြောက်ပါအရှိကိုထွက်ဒီဘက်ညာဘက်လေးမှလာပေးပါနော်ဒီဘက်ညာဘက်လေးမှလာပေးပါတကယ်လို့ဒီကညီကိုမောင်နှမတွေကျမချင်းအတွက်လိုချင်သေးတယ်ဆိုတော့နေလို့ရတယ်နော်ဟလာမဟုတ်ရင်ပြီးလို့ရှိရင်ကျမချင်းအတွက်ပဲမဟုတ်ဘူးအခုကျွန်မတို့အသက်တာမှာအခက်ခဲနမိတ်လက္ခဏာတခุกခုတောင်းနေတဲ့သူရှိတယ်နော် พยายามရှင်ดิกိส่าတော့ကျွန်တော်မဖြေရှင်းနိုင်ဘူးကိုတော့ကပဲဖြေရှင်းပေးနိုင်တယ်ကိုတော့ကပဲမဆနိုင်တယ်ဒီ window ဝင်โบดิဒီကနေ့ကိုတော့လက်မှာอัดไล่တော့มั้ยအခက်ခဲပြဿနာဒီနေ့ချလိုက်တော့มั้ยဘုရားရှင်อ่ะเยชูอ่ะဗာပြောလဲဝင်လေးပြင်မငါထပ်မလာပါငါထပ်မလာနီးခံมาတဲ့ငါဟာတင့်ကိုပေါက်ပါရချင်းကိုတတ်တာရချင်းအခုကိုပေးမယ်လို့ပြောတာဖြစ်တယ်ချမ်းตาပေးမယ်လို့ပြောတာဖြစ်တယ် น้องงัดตัวโห่ทั้นเลยนะง่าหวนอ่ะป่อเลยだเจ้าอคแคแค่ปฏิณตะคุกๆชื่อโหลป่อเนาะโกมาไอ้อะอย่าตัวสุตองฉินเนี่ยดูชื่อยังแหละพยาရှင်สีมาลายอกอ๋อชื่อมะล่ะเล่ยาเล่ถองไปป่าวโกมาอคแคแค่ดิหุบพี่เจสุกตินน่ะเจสุกตินน่ะเนาะหุบป๋าพี่ไอ้รู้สวยกินเนี่ยดูชื่อแหละถั่วลารู้ยาตินะเนาะหุบพี่จม้ารูอาชื่อก็ไปมัดตะยะเดซออนอกอ่ะญีโกมอนม้าเลยละอศีลดูผิดตัวมัดตะยะอยากอ๋อละอูดูพยาရှင်สีมามัดตะยะอยากอ๋อพี่รูจม้าไม่แจม အခုကျမ်းမာခြင်းအတွက်ဆုတောင်းတဲ့သူတွေဒီတွေ့တွေလေဟုတ်ကဲ့အဲ့ဒီယေရှုတင်တယ်ဒီညီကိုမောင်မတွေကျွန်မတက္ခူအားပေးခြင်းတယ်ကျွန်မတို့ကတခါလေးကျွန်မတို့အသက်တာမှာဘောနော်မကျန်းမာခြင်းလာတဲ့ခါမှာဒါကျွန်မတို့ဟာမဟုတ်ဘူးအာမင်ငါခင်ရတော့ဒဏ်ချောက်ဖြစ်သင်တော့အနာပြောက်လဲရှိပြီလို့ယေရှုကပြောတဲ့တော့ကျန်းမာခြင်းကကျွန်မတို့အပိုင်ဖြစ်တယ်ယေရှုကလက်ဝါးကားနိုင်မှာအောင်ပွဲဆင်ပြီးတော့ကျန်းမာခြင်းနေအောင်မြင်ခြင်းအားလုံးကိုကျွန်မတို့ကိုဒိန်းဆိုပေးလိုက်ပြ아멘 လည်းเจ้าจม้ารู้ป่ายนาပါละเจ๋มมาจีนผิดเด้แล้วเจ้าตค่ห์นี้จม้ายะอาใสโยคะโลบะပြောเน่จม้ายะนะလုံးโยคะบะပြောเน่จม้ารู้ยะนะလုံးโยคะหมို့တော့ဘူးอาเมนจม้ารู้ยะอาใสโยคะหมို့ဟုတ်ဘူးบะပြောหามละอาใสโยคะเต็นเนงาบะใสဘူးโลပြောပါฮาเลลูยาเนาะนะလုံးโยคะเต็นเนงาบะใสဘူးโลပြောပါเจ๋มมาจีนเต็นหางาอไปผิดเด้โลပြောပါจม้าอัตตะหูพยาสินาดีထုတ်กบะတော့จ้าตค่ห์มาลุ้นเหมี่ยวจีนเบ้เกเรจม้าอิญอะตอพะตัดเด่ ဒါပေမဲ့က so ျမတရက်အဲ့ဒီအရာကိုကျမသိလာတဲ့ခါမှာကျမအိမ် yard ထဲမှာဆောင်းအထူကြီးခြုံနေတဲ့ဘွားကနေခုံထလာတယ်။ခေါင်းလျှော်ရေချိုးတယ်ပြီးရင်ကျမអော် hitter ပါអော် hitter လဲတက်ရောက်တဲ့အိမ်ပါလေနေမကောင်းလို့ចែកခဲ့တာဒီကနေ့ကနေကစပြီးတော့ဖြားနာခြင်းသင်တဲ့ငါမဆိုင်တော့ဘူးလို့អော်ခဲ့တာဖြစ်တယ်။ငါဟာចမ်းမာခြင်းနေတာတတ်ဆိုင်နေဖြားနာခြင်းဖြားနာခြင်းကိုလူတော်တော်တက်ရောက်လို့ကျမစဉ်းစားပြီးတော့ဖြားနာခြင်းတော့နေနဲ့ငါမဆိုင်ဘူးနေနဲ့ငါမខောဘူးနေနဲ့ငါမတည့်ဘူးလို့ပြောတာဖြစ်တယ်။ แล้วเจ้าจมรอแตนน่ะแม้อัจฉัยอภูฤษียังเลยถั่วลาบาอยู่จริงจินะจมรก็ดีณยั่วนอกก็นี่ซะภิรฤดีปะคุงที่อัจฉัยเลภูตวยตั้นมีชื่อแก่นี่ป้องม้าสวนชื่อแก่จมรอะเทนน่ะมาไม่ป ió ดูถ้าใบแม้ไอ้อัจฉัยอภูก็จมรอเมเรนเปลาะได้ตะดิยะไรไม่ทาได้ถ้าใบแม้ตะดิยะไรเปลาะได้สกาดีอภูอัจฉัยอภูนี้เนี่ยมาเนนอตั่วเนี่ยหม่องดีโกขนาจ๊ะมาจินะไปใส่ในเนียဖြစ်တယ် ဒီအကျိတ်အဖုနင်းတော့အတွက်နေရာမရှိဘူးလို့ကျွန်မပြောခဲ့တယ်။ကျွန်မတည်ထားတဲ့အချိန်မှဒီအဖုမရှိတော့ဘူး။ဟာလေလို့။ကျွန်မမေးပြောက်ထားတဲ့ဘယ်အချိန်မှကုံသွားလဲမသိဘူး။လေးဖုသလုံးမရှိတော့ဘူးပေါ့နော်။အန်အောဝေရဖရာရဲ့နမိတ်လက္ခဏာမြင်ရပါတယ်။ဒါကြောင့်ငိုကြွေးခြင်းဆိုတာဧည့်တယ်ဖြစ်တယ်တဲ့။နနက်ရန်တိုင်းမှာတခြင်းဆိုတယ်။ဒါကြောင့်ဖြားနာခြင်းဆိုတာကို့အပိုင်လို့ဘယ်တော့မှမတတ်မှတ်ပါနဲ့။အနာရောဂါကို့အပိုင်လို့ဘယ်တော့မှမတတ်မှတ်ပါနဲ့။ဧည့်တယ် ဧည့်သည် ਆ ဘာလို့လဲသိလားအရှင်မောင်းထုတ်ရင်ပြန်ရတယ်ဟာလေလုယာတို့မတို့ဒီမှာဘာလို့နေနိုင်လဲဆိုဆီယမ်မုန်တောင်နဲ့ဆီယမ်မညာကြိုက်သလောက်နေပါပြောလို့ဆီယမ်မုန်တောင်နဲ့ဆီယမ်မညာမနေနဲ့တော့ဆိုအထုတ်မြန်မြန်သိမ်းပြီးပြန်ရမှာဖြစ်တယ်ဒီကနေ့ဖြားနာခြင်းဆိုတဲ့အနာရောဂါတွေပြေတနာတွေဟာဧည့်သည်ဖြစ်တယ်ဟာလေလုယာအဲ့ဒီဧည့်သည်တွေဟိုသင်တို့ဘယ်တော့မှတင့်အတ္တာแท้မှာစွဲမြဲအောင်နေရမှာမပေးပါနဲ့တကားဖွင့်ပြီးမကြိုပါနဲ့သင်ရဲ့အမေဟာ နှလုံးယောဂာနဲ့သေလို့သေလဲနှလုံးယောဂာရှိမှာမထင်ပါနဲ့သွေးတူးနဲ့သေလို့သွေးတူးမှာမထင်ပါနဲ့အဲ့ဒီအရာတွေသေနှလုံးသားတွေမှာရှိရင်လေတို့ကတကားခောက်တယ်သွေးလေးတိုးလာအိုငါမရှိလဲသွေးတိုးငါလဲသွေးတိုးကြီးကျိုးโซလိုက်ရင်ဘာဖြစ်လဲအမြင်နေတယ်အဲ့ဒီအဲ့တယ်လုံးဝမဆိုင်ဘူးလုံးဝမဆိုင်ဘူးလို့ပြောရအောင်လုံးဝမဆိုင်ဘူးမကျန်းမာခြင်းသေတဲ့ငါမဆိုင်ဘူးလို့ပြောရအောင်မကျန်းမာခြင်းသေတဲ့ငါမဆိုင်ဘူးကျန်းမာခြင်းကငါအပိုင်ဖြစ်တယ်လို့ပြောရအောင်ကျန်းမာခြင်းဟာငါအပိုင်ဖြစ်တယ် ကောင်းကြီးမင်္ဂလာဟာငါအပိုင်ဖြစ်တယ်လို့ပြောရအောင်ကောင်းကြီးမင်္ဂလာဟာငါအပိုင်ဖြစ်တယ်လူမြောက်ချင်းဟာငါအပိုင်ဖြစ်တယ်ပြောရအောင်လူမြောက်ချင်းဟာငါအပိုင်ဖြစ်တယ်အောင်မြင်ချင်းဟာငါအပိုင်ဖြစ်တယ်လို့ပြောရအောင်အောင်မြင်ချင်းဟာငါအပိုင်ဖြစ်တယ်ငါဟာစမ်းမာသောသူဖြစ်တယ်လို့ပြောရအောင်ငါဟာစမ်းမာသောသူဖြစ်တယ်ကောင်းစားသောသူဖြစ်တယ်လို့ပြောရအောင်ကောင်းစားသောသူဖြစ်တယ်အောင်မြင်သောသူဖြစ်တယ် အောင်းမြင်တော်သူဖြစ်တယ်အာမင်ယေရှုခရစ်တော်ဟာទីအတွေ့လုံပေးတာဖြစ်တယ်ဒါကြောင့်အခုချိန်မှာကျွန်မအနေနဲ့ဒီအနာရောဂါတွေအတွက်ဆုတောင်းတာမဟုတ်ဘူးကျေးဇူးတော်ချီးမွမ်းမယ်အာမင်ဖယားအရှင်ကိုတော့ကျွန်တော်ကျွန်မကျမ်းမာစေပြီးဟာလေလုယာကျမ်းမာစေတော်ကိုခံနာဖြစ်ပြီးကျမ်းမာပြီးသားဖြစ်တယ်ဒီအနာရောဂါထွက်ထွက်လို့သာပြောလိုက် သူတို့အတွက်နေရာမရှိတော့ဘူးအာမင်ဒါကြောင့်အခုချိန်မှကျေးဇူးတော်အလုံးတူတူຊီးမွားရအောင်အနောက်ကညီကုံမောင်နှမများလည်းအရှိကိုလက်ဆက်တမ်းပြီးဒီရှိမှရှိတဲ့သူတွေဆုတောင်းပြောင်း။ဟာလေလူးဟာရာဘ်ရှာလာဘလာလာမာစီရူရမာလာလာမာဆာတာမာလာ။ ఓ ကိုရဟာရာဘ်ရှာလာဘလာလာဘကိုရတာဟုကိုရ ကြမ္မာဆဲပြီဖြစ်တော့ကြောင့်ကျေးဇူးတင်တယ်။ကြမ္မာခြင်းနဲ့သက်ဆိုင်တော့ကိုကတော့ရွေးဝယ်ပြီးဖြစ်တော့ကြောင့်ကျေးဇူးတင်တယ်။အသွေးတော်ဖြစ်ရွေးဝယ်ပြီးဖြစ်တော့ကြောင့်ကျေးဇူးတင်တယ်။အိုးကိုရောဟာရမဆလာမဒီအသွေးသားတွေကိုရောပိုင်တော့ကြောင့်ကျေးဇူးတင်တယ်။အိုးသက်ဆင်းသောအသွေးတော်ရွေးဝယ်ပြီးသားဖြစ်တော့ကြောင့်ကျေးဇူးတင်တယ်။ဟာရမဆတာရမအသွေးထဲမှာရှိနေဟာရမလာလာမဆတာရမရှိသည်ဘီကိတရမလာလာမအိုးရာမကဆတာရမရှိသည်ဘီကိတရမလာလာမအိုးဟာရဘဆလာဘဆလာဘလာလ်အိုးစီချိုယောဂါတွေသွေးချိုယောဂါတွေ တွေတူယောဂါရဲ့ယေရှုနာမနဲ့မောင်းထုတ်ပါれ၊ကင်းစာယောဂါရဲ့ယေရှုနာမနဲ့မောင်းထုတ်ပါれ၊နှလုံးယောဂါယေရှုနာမနဲ့သင်ကိုမောင်းထုတ်ပါれ၊အစာအိမ်ယောဂါယေရှုနာမနဲ့သင်ကိုကျင်းစေပါれ၊ခေါင်းကိုက်ခြင်းနဲ့ယေရှုနာမနဲ့မောင်းထုတ်ပါれ၊ဖြားနာခြင်းနဲ့ယေရှုနာမနဲ့ဖြတ်တောက်ပါれ၊ခါနာခြင်းနဲ့ဟောဒူးနာခြင်းနဲ့အစေအမြိုက်ကိုက်ခြင်းနဲ့ယေရှုနာမနဲ့ဖြတ်တောက်ပါれ၊ဟောတအိမ်နာခြင်းနဲ့ယေရှုနာမနဲ့ဖြတ်တောက်ပါれ၊ဟောရာမကစာတရမနဲ့နှလုံးယောဂါရဲ့ယေရှုနာမနဲ့သင်ကိုမောင်း तो भारे अच्छा ये पूरे तेरे ना वो ये सुना माने चाइस है भारे ऐ में जें प्यान आज ने छांऊ सोचे ने तेरे ना वो ये सुना माने चाइस है भारे ये सुना माने छांऊ भारे दिने को लो जो चीजें सूट आऊं नहीं चारों को लो तात्मी अज्ञात सीधे पर माँ को लो ये कुबे प्याऊ कैसे भी चाहो जेसू टी ने � खूब इन तैयार भी फिरता जाऊँ कुछ चेस सूटे ने ये खूब इन लोग याँ से इस फिरता जाऊँ चेस सूटे ओ हारा मसाला मलाला मा ओ अच्छे ते ना तुरे ये सुना माने लोग याँ बाजे पिता ना चाऊ ना तुरे ये सुना माने लोग याँ बाजे अखे खे शिरा तुरे तात मीडवे सोये पूर्वानी theme လာသာမတိုးတော့သူတွေယနေ့မှဆိုင်လာသာတိုးပါစေလောက်တဲ့ဘမျက်နာမရတော့သူယနေ့မှဆိုင်မျက်နှာသာရပါစေအိုလူတွေစိတ်မဟာရာမစအချင်းမောမခံရဘူးချန်ထားခံရတယ်လို့ခံစားတော့သူတွေယနေ့မှဆိုင်ယေရှုခရစ်တော်ဖြင့်မျက်နှာသာရတော့သူဖြစ်ပြီဖြစ်တော့ကြောင့်ကိုယ်တော်ကိုယေရှုတဲ့နဲ့ဟာရာမဆာလာမလာလာမတောင်းပြီးအခြေအနေနဲ့မဆိုင်ဘူးတောင်းလို့ခံစားတဲ့နဲ့မဆိုင်ပဲကိုရောကတောင်းပြီးကိုစိတ်တည်တိုင်းဖြစ်တည်တိုင်း သောအရာမှာဘိသိက်ပြီဖြစ်တော်ကြောင့်ယေရှုတွင်နဲ့အင်းတော်သန့်ရှင်းဖြစ်တော်ကြောင့်ယေရှုတွင်နဲ့ကောင်းခြင်းနဲ့ထိုက်တဲ့သောသူဖြစ်ဖို့အတွက်တော်နဲ့ရွေးဝယ်ပြီးဖြစ်တော်ကြောင့်ယေရှုတွင်နဲ့ကျဲမတော်သူဖြစ်ဖို့လုံးကလောဘကားနဲ့ကိုယ်တော်ပေးဆက်ပြီးဖြစ်တော်ကြောင့်ကိုယ်တော်ကိုယေရှုတွင်နဲ့ကိုယ်တော်နာမတော်မြတ်သည့်ကဘာအဆက်ဆက်ဘုန်းကြီးပါစေဘုန်းကြီးခြင်းဂုဏ်ပြုခြင်းချီးမွမ်းခြင်းအလုံးစုံကိုယ်တော်ကိုပြန်လဲအနန္တပါတဲ့နာမတော်ကိုကောင်းခြင်းပေးလဲအတူတကွာဆုတောင်းတဲ့အခါမှာ ጌ တင်မှန်ရှည်ရုပ်ပြာနာမနဲ့အတူတကွာဆုတောင်းကြပါရဲ့အဖာအာမင် เยซูจึมาเลยยาရှင်အားလုံးก้องจีပေးပါซิเยซูนามานายลွမြောက်บีလို့ပြောห่าวเยซูนามานายลွမြောက်บีเยซูนามานายเจမပါบีလို့ပြောห่าวเยซูนามานายเจမပါบีเยซูนามานายออมยินบีလို့ပြောห่าวเยซูนามานายออมยินบีเยซูนามานายก้องซาบีလို့ပြောห่าวเยซูนามานายก้องซาบีฮาเลลูยา